မင်္ဂလာပါခင်ဗျာ The Breakfast Time YouTube Channel နဲ့အားလုံးကိုကြိုဆိုပါရစေဒီနေ့တင်ဆက်ပေးမယ့်ဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်အောင်နော်မနေ့ညကပြောသွားတဲ့ရုပ်သံတွေကအဆက်တစ်ခုဖြစ်တဲ့ဒီ Time မှာအာချောင်းနဲ့မြန်မာတယောက်ကိုအဲ့ကောင်လေးဒီနေ့တော့အဖန်ခံလိုက်ရပြီလို့သိရတယ်ဟိုကျွန်တော်မတ်မီကြောင်ပဲမနေ့ကပြောရတဲ့အချိန်မှာ Time ကထိုင်းနိုင်ငံရဲ့ဒီ Plaza Central Plaza ပေါ့နော်ထိုင်းနိုင်ငံက Central Plaza ဆိုတဲ့နေမှာသူဘုံသွားပြီးလက်နက်နဲ့ရှောက်ပြီးတော့ပလာတာရဲ့လူတွေအယောက်50လောက်ငါတို့ပြစ်တပ်ပလိုက်မယ်ပါညာပေါ့ပြစ်ခတ်ပလိုက်မယ်ဆိုတော့ကျွေးကြော်လိုက်တဲ့ကောင်ကျွေးကြော်ပြီးတော့နောက်မိနစ်30ကျောင်းငါတို့ရောက်တော့မယ်ပါညာပေါ့ဟိုရှောက်ပြောတဲ့ကောင်လေးအဲ့ဒီကောင်လေးဖမ်းခံလိုက်ရပြီတဲ့ဖမ်းခံလိုက်ပြီသိရတယ်ဆိုတော့အဲ့ဒါဒါလေးကဒါတူလိုတူချင်းလေးပြောတာပါသူကကောင်လေးကျော်အသက်က22နှစ်ပဲရှိပါသေးတယ်22နှစ်ဟိုရှန်တိုင်းသားဆိုင်ဖို့ပေါ့နော်ဆိုင်ဖို့ဆိုတော့ဆိုင်ဖို့တဲ့အကောင်လေးကသူ16နှစ်မနေ့ကတော့6ခွဲလောက်မှာသူပထမဌာနီခရိုင်လန်လူကာနေမြေမှာရှိတဲ့အလုပ်သမားတရားတစ်ခုမှာပဲသူဖန်စီရမိခဲ့တာဖြစ်တယ်ဖန်စီရမိပြီးတော့အဲ့ဒါသူကဘာပြီးရောအခုတော့ဒီဖန်ဒီလိုမျိုးရေးသားချင်းချောက်မှုတွေပတ်သက်ပြီးတော့သူ့ရောဆက်ဆင်းမှုတွေတော့ကြည့်လုံတော့ကြည့်ရတော့တခုခုတော့အရေးမှုလုံမှထင်ပါတယ်နော်အဲ့လုံလုကနဲ့မြေစကမ်းမှာထိမ့်ပြီးတော့သူကဒီလိုမျိုးချင်းချောက်ရေးသားတာတွေကဘာလဲဘယ်ကလဲနောက်ွယ်စစ်မြစ်ကဘာလဲဘယ်လိုလဲဆိုစပြီးဆုံးဆင်းနေတယ်လို့သိရတယ်ဆိုတော့တည့်ရတိုင်းပဲဗျာမနေ့ကတော့ဟို Concan လို့ခေါ်မလားအဲ့ဒီဒါ Concan မြို့အဲ့မှာရှိတဲ့ Central Plaza အဲ့ Plaza မှာshopping center တဲ့သူကဝင်ပြီးတော့တနက်လျှောက်ပြစ်မယ်။ဘာညာလျှောက်ပြောတော့ Facebook group ထဲမှာသူကရေးတာ။သူက Facebook ဒီ generalized central plaza နဲ့ဆက်ဆက်တဲ့ Facebook group ထဲမှာ သွားပြီးသူက join တာ။အဲ့ထဲမှာသွားပြီး post တင်လိုက်တာ။တင်လိုက်တော့နောက်ကလိုက်တာ။စိတ်ထဲမှာတော့သူစိတ်ထဲမှာတော့မြန်မာပြည်မှာလုပ်လို့ရမယ်ထင်ပါပေါ့ဗျာ။နော်။မြန်မာပြည်မှာလုပ်လို့ရမယ်လို့ထင်တာပေါ့။ထင်တော့သူသွားအာချောင်းတော့ပေါ့။အဲ့တော့ကျွန်တော်တို့တခါကြရင်မြန်မာနိုင်ငံမှာဒါကျွန်တော်တို့ကဟိုလူကိုချင်းချောက်ဒီလူကိုချင်းချောက်တတ်မယ်ဖြတ်မယ်ပြောလို့ရရင်မယ်။အခုထိုင်းနိုင်ငံလောက်တောင်မှပဲကျွန်တော်တို့အဲ့လိုသွားရင်ခုလိုပြောလို့မရတော့ဒါလူပုဂ္ဂိုလ်တော့တဦးလည်းချင်းချောက်တော့မဟုတ်ဘူးเนาะသူ့အတူ Facebook မှာ post တင်ပြီးတော့ငါလာပြစ်လိုက်မှာဘာညာဆိုတော့ဒီလောက်ပဲပြောတော့တောင်ထိုင်းရလူတွေကသူ့နိုင်ငံသားထိခိုက်နေတာဆုံးရှုံးမှာဆိုတော့ထိုင်းရဲထိုင်းတာနာပါတယ်အလုပ်လုပ်တယ်ချက်ချင်းအလုပ်လုပ်တယ်ချက်ချင်းဖမ်းတယ်ချက်ချင်းရအောင်စုံစမ်းတယ်ပေါ်ထုတ်တယ်အခုတော့မိတယ်24နိုင်တော့မကြောက်ဘူးမိတယ်မြန်မာပြည်မှာဆိုတော့ဗျာဟိုနေရာဘုံခွဲမယ်ဒီနေရာဘုံခွဲမယ်ဟိုနေရာတတ်မယ်ဒီနေရာတတ်မယ်ပြောလဲတုတ်တော့မလုပ်တောင်ရှိသူတွေကသူတို့တော့ကြောက်လို့ဘန်ကားလေးပုံရအောင်လို့ပြစ်တယ်အဲ့လိုဆိုတော့ခင်ဗျားတိုက်ပြရအဲ့လိုဖြစ်နေကွာတော့ဗျာအဲ့လိုကွာတော့ဒါကြောင့်ခါကြရင်လေကျွန်တော်နိုင်ငံကလူတွေကလွတ်လပ်ခွင့်ရနေသလားမင်းရတာမှာဟိုတောင်တိုက်တောင်လွန်နေသေးတယ်လွတ်လပ်ခွင့်အကြီးကျယ်ကိုရတယ်တချို့ကသာကျွန်တော်တို့နိုင်ငံလွတ်လပ်ခွင့်မရဘူးဘာညာပြောတယ် Facebook မှာရေးချင်တာရေးနေတာပဲအဲ့လူတွေကလုံးရေးချင်တာရေးတယ်ပင်သွားချင်တာသွားတယ်နေသလိုနေတယ်ဘယ်သူမှလည်းရေးမရဘူးဖမ်းလည်းမဖမ်းဥပမာထားပါတော့ကဲဝေးသမျှပြောကျွန်တော်ပဲထားပါတော့ကဲကျွန်တော်လည်းတတ်မပြမချင်းကြောက်တော့ကွန် Facebook မှာတက်ကြီးတယ်ကွန်တပုံကြီး TikTok မှာရေးတယ်ကွန်တပုံကြီးအဲ့ကောင်တွေဖမ်းခံလိုက်ပြီတရားမှလည်းဖမ်းမခံဘူးအဲ့ကောင်တွေရှိလာတယ်ရှိတဲ့နေရာလည်းသိရင်သိတယ်တည့်ရူရဲတည်အဲ့မဖမ်းမခံဘူးအစိုးရကဘာလဲဆိုတော့တရားဝင်စိုးမိုးရေးကိုကာကွယ်စောင့်ရှောက်ရမယ်အဖွဲ့အစည်းကအလုံးလုံးတဲ့ပုံစံမမှန်ကန်တာကိုပြောချင်တာအထိုင်းမှာတော့ဒီမှန်ကန်တာလားမမှန်ကန်တာကြည့်လိုက်သူ့ဟာသူဟိုကောင်အားချောင်းပြီးထပြီးရေးတာလို့ပဲကျွန်တော်တို့ကောက်ချက်ချတယ်အဲ့ကောင်အားချောင်းတော့လို့ပဲကျွန်တော်မြင်တယ်သူကအားချောင်းတော့မြန်မာပြည်မှာလို့အားချောင်းလို့ရမယ်ထင်တယ်အားချောင်းတော့ပေါ့အဲ့ Central Plaza ထဲမှာဝင်ပြီးတော့ငါလူလေးအောင်၄အောင်၄50လောက်ပစ်ပလိုက်မယ်ဘာညာပေါ့ဘသူတော့မဟုတ်ဘူးเนาะပြစ်ပလိုက်မယ်ဘာညာဆိုတော့ပိုစစ်တေးတာပြစ်ပလိုက်မယ်ဆိုတာမျိုးလေးတင်လိုက်တာတင်ပြီးတော့နောက်မိနစ်30လောက်ကြာရင်ငါရောက်မယ်ဘာညာဆိုတာမျိုးလုံးရုံရှိပြီးတယ်ထိုင်းရဲတွေချက်ချင်းဟိုပလာဇာထဲမှာလုံခြုံရေးအပြည့်ယူပတ်ဆိုယူလိုင်းတကယ်လာပြည့်ဒီကောင်တကယ်လာပြည့်ပြစ်ပလိုက်မှာဒီကောင်အဲ့တော့မလာလဲမလာရောဒါမလာဘူးဆိုပြီးသွားပြီပေါ့တိုးတော့ဘာလုပ်လဲဆိုတော့အဲ့ဒီကောင်ဘသူလဲဆိုတော့ရအောင်တော့စုံစမ်းဖော်ထုတ်ပြီးနောက်ဆုံးခုနကသူ့အလုံးတမန်တရားထဲမှာသွားဖမ်းတယ်သူနေတဲ့အလုံးတမန်တရားထဲမှာသွားဖမ်းတယ်အဲ့တော့ထိုင်းမှာသွားပြီးရွှေ့ပြောင်းလုံလုံနေတဲ့ migrant worker တွေနောက်ဒီသွားလို့တွေရောလုံသမားတွေအကုန်လုံးတွေ့ဒါအကုန်လုံးတွေ့အကြက်တဲဖြစ်သွားစေတာပေါ့ဒီလိုလုပ်ရတည်ဦးပြိပတ်ရောက်မြန်မာတွေလုတ်ကြတာတက်ရောက်လုတ်တာနဲ့အများနောက်ထပ်ခြားသောမြန်မာတွေအကုန်လုံးမှာထိခိုက်နေတာဆုံးရှုံးမှုတွေဖြစ်စေတယ်ပြီးရင်အခြားသောမြန်မာတွေအလုံးအနေကျုံသွားစေတယ်ဥပမာထိုင်းမှာအော်ညာကိုပြောချင်တာပြောနေတဲ့ Michael တို့ဘာလို့အခုဂျေးရဲအောင်သွားတယ်အခုသူ့ရဲ့တပည့်လူလူဘာလို့နဲ့စီသူသူလည်းဂျေးရဲအောင်မအောင်သူဆိုမအောင်ရသေးဘူးဘာလို့မအောင်သေးလဲရှင်းရှင်းလေးပြောရတော့ဘယ်သူမှဖမ်းမယ်လို့မရှိသေးလို့သေချာသူ့ကိုကျန်လည်းနဲ့တိုင်းမဲ့သူမရှိသေးလို့ပြီးတော့ तू ကအကွက်ဆစ်စစ် तू ပပနဲ့နေနေသေးလို့တိုးတော့ဒါတော့ तू ပေါက်တော့ကဲရှောက်ပြောချင်တာရှောက်ပြောနေတာလေချိန်ချချိန်လား6လားတက်လားဖြက်လားပြောချင်တာရှိတယ်ဒါတွေရှိတယ်ဒါတွေကတော့ဥပဒေနဲ့ညှိနေတာကိုသူတွေကသူတို့ရတယ်မသိသေးတာမသိသေးတာကြောင့်ပဲဗျာဟောတကယ်လို့ထိုင်းရဲကအချက်လဲပိုင်ပြီးခိုင်းပြီးဆိုဖမ်းပါဖမ်းပါပဲဒါကိုပြောချင်တာထိုင်းရဲကရှင်းရှင်းပြောရအောင်ဗျာဟို American နဲ့အနောက်အုပ်စုရဲ့ American အနောက်အုပ်စုနဲ့ UN အုပ်စုတွေရဲ့ကာဗာပေးထားတဲ့အုပ်စုတွေကာဗာပေးထားတဲ့အုပ်စုကလွဲကျန်တဲ့လူကလို့ဥမထားမှာမဟုတ်တော့ကုန်ဖမ်းမှာထိုင်ရပါဆိုသူ့နိုင်ငံနောက်ရှေ့ဖြစ်တယ်ဗျဒီလိုသဘောတော့ရှိတယ်ကိုတော့လောဆိုတော့တယောက်ကတော့အားချောင်းတာအချောင်းလွန်သွားတာပေါ့လောဆိုတော့ဒီသွားတယ် sorry ဖမ်းစီခံရတယ်ပေါ့နော်ဒီလိုရှိတယ်ဒါကတော့ဟိုအရေးဆုံးစပြုတ်လိုက်တာနည်းနည်းတော့ရှင်းသွားတယ်ဖြစ်တယ်နောက်တစ်ခုကဒီနေ့
ဟိုဟိုလေးတခုပြောမှာပေါ့နော်ဒီဒရင်ကျော်လာပြီနေ့ဆိုလို့ရှိရင်ကျွန်တော်ဒရင်ကျော်လာတယ်ဆိုရင်ဒရင်ကျော်လာဆိုလာပြီလာပြီနေ့တရက်တိလာမပြည့်ခင်လာမပြည့်ခင်တရက်လာပြီတရက်နောက်လာပြီနောက်ထပ်တရက်အဲ့ဒီဒရင်ကျော်ရက်တရက်ပဲတွေကစီမီပူစောကြတယ်ပါလေလုတ်ကြတယ်ပေါ့အဲ့လုတ်ကြရင်လည်းအခုဟိုကြောက်ဆယ်ဘက်ကကြောက်ဆယ်ဘက်ကအမျိုးသမီးတယောက်ကိုသူ့ကိုဟိုဒလန်ဆိုပြီးခေါင်းစဉ်တက်ပြီးတော့သူ့ကသူဖះမှာရွာဥစည်ဒီမှာစီမီပူစောနေအောင်လာပြီးနောက်ကတရက်နဲ့ပြတ်သားသွားတယ်ဖြစ်စဉ်18ရက်နေ့မနေ့ကဖြစ်သွားတယ်ဒီဖြစ်စဉ်ဖြစ်သွားတယ်ဒါလည်းပေါ်နေပြောရင်တော့ဒါတွေကလည်းဟိုမဖြစ်တဲ့လူရတဲ့တရားတစ်ခုပေါ့ဗျာဟိုသတင်းတူပဲဖြစ်နေပဲပြောရမယ်ဆိုတော့ဒီအမျိုးသမီးလဲကန်ဆိုးတာပေါ့နော်တေရတော်ကောင်းဝင်ဖျက်အောင်သူ့ဟိုခေါင်းစဉ်မျိုးစုံတက်ပိုက်တယ်ပေါ့နော်တေရတော်နော်ဆိုတော့အဲ့အမျိုးသမီးကဗာလဲဆိုတော့မန္တလေးတိုင်းကြောက်ဆယ်မြို့နယ်ကြောက်ဆယ်မြို့နယ်မှာရှိတဲ့ဒီဗာခေါ်လဲဟိုပတ်တော်ရင်ဆိုလို့ဆိုတာအဲ့လိုခေါ်တဲ့ရွာကျွန်တော်တို့ခေါ်ကခက်တဲ့ဒီရွာကျွန်တော်တို့မခေါ်တတ်ပါဘူးထားပါတော့အဲ့ရွာမှာနေထိုင်တဲ့အမျိုးသမီးဖြစ်တယ်သူကဒီအော်တိုဘာ18ရက်နေ့ပေါ့မြန်မာလူဆိုသတင်းကျလာပြီကြော်တရက်နေ့ပေါ့နော်အဲ့ညနေ6နာရီလောက်မှာသူ့ရွာရဲ့ထိတ်ကရွာဥစည်ဒီမှာသူ့ကသူသွားပြီးတော့စီမီပူစုံကိုလှုပ်တယ်အသက်40အရွယ်ပေါ့ဒီမျိုးသမီးကလှုပ်တယ်သွားလှုပ်တဲ့အချိန်မှာပဲအဲနောက်ကနေ PDF ဖို့ရ2ယောက် PDF 2ယောက်ကနေပဲစိုက်ကဲတစည်းနဲ့စိုက်ကဲနဲ့ယောက်ချလာတယ်စိုက်ကဲနဲ့ယောက်ချလာပြီးယောက်ချလာပြီးတော့နောက်ကနေပြီးတော့တနက်နေ့ချိန်ပြီးတော့ပြတ်တက်သွားတယ်ပြတ်တက်သွားတော့အဲ့ဒီမျိုးသမီးတော့မတ်ချယ်ရီဝင်းလို့ခေါ်တယ်အဲ့ဒီမျိုးသမီးမှာတော့ကြီးထိမှန်တန်ရတဲ့နေရာမှာပဲပွဲချင်းပြီးတည်ဆုံသွားတယ်ဆိုတော့သူ့ဟာသူဒီနေရာမှာပြောချင်တာသူ့ဟာသူဟိုရွာဥစည်ဒီမှာဖះဟိုစီမီပူစော်နေလဲအကောင်းမနေရဘူး။ဟိုနေရနော်အဲ့လိုမျိုးရှိရတော့လုံးဝဟိုဟာမဆောင်ဘူးကွာဗျာ။စီးမဆောင်တော့စီးလည်းမဆောင်တော့ဘူး။လူတက်ကိုမကြိုက်လို့တတ်ချင်တော့အချိန်ခါဆိုတာရှိတယ်စီးဆိုတာရှိတယ်။တကယ်အဆင့်အတန်းရှိတဲ့လူတွေကလူတက်ကိုမကြိုက်လို့တတ်ရင်တော့အချိန်ခါအချိန်နေကိုကြည့်မှလောက်ကြခိုင်းကြတယ်။ဒါပေမဲ့ဒီကောင်တွေကအချိန်ခါအချိန်လည်းမကြည့်ဘူးစီးလည်းမရှိဘူး။ဘာမှလည်းနားမလည်ဘူး။တတ်ဆိုရင်တတ်တာပဲ။ဟိုဆိုတော့အဲ့တော့တော့သူတို့မှာအုံတော်လည်းမရှိဘူး။စေရနာလည်းမရှိဘူး။အုံတော်လည်းမရှိဘူးပါခေါ်လို့ဆိုအတိတရားလည်းမရှိဘူး။အဲ့လိုဖြစ်နေပါတော့နော်ဟိုတကယ်ကိုရရန်ကားတွေဖြစ်လာတွေ့ရတယ်ဒါကတော့ကြောက်ဆယ်မှာဟိုကြောက်ဆယ်မှာဖြစ်တဲ့ကြောက်ဆယ်မျိုးရဲ့ရွာတရားပေါ့နော်ပတ်တော်ရီပတ်တော်ရီလို့ခေါ်မလို့ဘာလို့အဲ့ရွာကကျွန်တော်မခေါ်တတ်ပါဘူးအဲ့ရွာအသင်္ကန်နေနေလဲနားလည်ပြီးပါနော်အဲ့ရွာအဲ့ရွာအမျိုးသမီးအဲ့လိုအသက်ခံလိုက်ရတယ်ဒါပေမဲ့အဲ့တော့ဘာဖြစ်လဲဆိုတော့သူအဲ့လိုအသက်ခံလိုက်ရတဲ့ဖြစ်စဉ်ကတတ်သွားအသက်ခံလို့တေးတာလည်းတေးသွားပြီတေးတဲ့လူတွေတေးပြီးသွားပြီဒါပေမဲ့ပြည်ပြည်မီဒီယာတွေပေါ့ပြည်ပြည်အကြမ်းဖက်မီဒီယာတွေကြတာဘယ်လိုပြောပြလဲဆိုတော့ဒလန်နဲ့သတင်းပေးတဲ့စစ်တပ်သတင်းပေးတဲ့ဆိုတော့ကျွန်တော်တို့နိုင်ငံမှာဒလန်သို့မဟုတ်စစ်တပ်သတင်းပေးသို့မဟုတ်ဗျာဒီစက်အာဏာပိုင်အစိုးရအဖွဲ့အစည်းနဲ့နီးနီးကပ်ကပ်ရှိရင်အဲ့လူတွေကိုတတ်ပြရမယ်ဆိုတဲ့သဘောမျိုးကိုမိုင်းဆက်ကိုရိုက်ထည့်ထားတာထည့်နေကြတာလားဒါဆိုရင်ခင်ဗျားမြန်မာနိုင်ငံမှာတတ်မယ်လူကတန်90ကျော်ရှိတယ်တတ်မယ်လူတန်90ကျော်ရှိတယ်ဘာလို့ဆိုတော့ဒီစက်အစိုးရနဲ့မပတ်သက်ဘဲနေနေတဲ့လူမြန်မာပြည်မှာတရားမှမရှိပါဘူးပြေးနေတဲ့ကောင်တွေလည်းဒီစက်အစိုးရနဲ့မပတ်သက်လို့မရဘူးမပတ်သက်လို့မရဘူးဘာလို့ဆိုတော့ဘာကြောင့်လဲဆိုတော့ရှင်းရှင်းလေးပြောသူတို့ကိုင်တဲ့ passport ရှိတယ်သူတို့ရဲ့ကိုင်တဲ့နိုင်ငံသားကတည်းကဆိုအကုန်လုံးဒီနိုင်ငံနဲ့ပတ်သက်နေရလीဘုသူကကင်းလို့လေပြီးတော့မြန်မာလက်ရှိကြက်ငွေကင်သုံးနေလို့အဲ့ဘယ်တော့မလွတ်ဘူးအစိုးရနဲ့အဲ့ကျွန်တော်တို့ကဘယ်လိုလို့လွတ်မှာလဲနေစဉ်လူမှုဘဝမှာအစိုးရနဲ့ကင်းတယ်ဆိုတာမရှိဘူးဗျတော်တော်ပြောတယ်အစိုးရနဲ့မကင်းအာငါတို့အစိုးရနဲ့ကင်းအောင်နေတယ်ဘယ်ဟာကင်းတာလဲကျွန်တော်တခုချင်းပြန်မိကြည့်ဘယ်ဟာမှမကင်းဘူးကျွန်တော်တို့ကနေစဉ်နေထိုင်မှုမွေးကလေးရသေးတဲ့အထိအစိုးရနဲ့ကင်းတာဘာမှမရှိဘူးအဲ့တော့ကင်းရမယ်ဆိုရင်ကင်းအဲ့တော့ကင်းရမယ်ဆိုရင်လွဲနေတယ်ကင်းတယ်လို့ကြိုးကြော်နေတယ်လွဲနေတယ်အဲ့လိုပဲဒီဆက်ဆက်နေတဲ့လူတွေအကုန်လုံးပေါ့ထားပါတော့ဗျာကဲမြို့နယ်ရွာတရွာမှာရွာအုပ်ချုပ်မှုကအဲ့ရောက်ချုံမှုနဲ့အဲ့ဒီခင်တယောက်နဲ့ခင်မယ်လူတယောက်ကရင်းနှီးရှိမယ်တွေ့လို့ကြရရှိမယ်အဲ့ဒီအချိန်မှာအားဒီကောင်အုပ်ချုပ်မှုနဲ့ပေါင်းတဲ့ဒလန်စစ်ခွေးဘာညာစပ်လို့ဆိုတော့တက်အဲ့လိုတက်လို့ရလာဆိုင်ဦးလေးတရွာရဲသားတွေမှာလည်းသူ့တရွာရဲသားသူ့ကိစ္စရွာကိစ္စလုပ်ကြတဲ့အခါမှာအတူတူလုပ်ရမှာပဲအစိုးရနဲ့ပေါင်းပြီးတဘောကတော့ဗျာရှင်းရှင်းပြောရရင်တော့ဒီနိုင်ငံသားဒီနိုင်ငံမွေးတဲ့ဒီနိုင်ငံသားတွေကဒီနိုင်ငံအစိုးရတွေနဲ့ကြိုက်မချင်ချင်ကင်းကိုမကင်းဘူးကင်းလို့လည်းမရအောင်အဲ့ဒါကြောင့်မလို့ဒါလေးတော့အခြေခံသိရှိမှုတော့လိုတာပေါ့ဗျာအဲ့ဒါပေမဲ့ပြဿနာကအကုန်လုံးလျှောက်ပြီးတော့သူ့ရဲ့လျှောက်တက်မဲ့ပုံစံဖြစ်နေတယ်ဆိုတော့ဒါဆိုရင်ကတော့သူတို့တက်မဲ့လူကမြန်မာနိုင်ငံမှာတန်း90မြေကရှိတယ်။ဒါဆိုရင်နောက်တစ်ခုကကထောင်ရက်ွက်အုပ်ချုပ်ကြေးဝအုပ်ချုပ်ပေါင်း6000ကျော်ရှိတယ်။အကုန်လိုက်တက်မှာလား။နောက်တစ်ခါဒီတာမန်အဲ့လိုသူတို့အုပ်ချုပ်မှုနဲ့ဆက်ဆက်တဲ့မိသားစုတွေက6000လောက်ရှိမယ်။အတက်မှာလိုက်တက်မှာလားအကုန်လုံး။အကုန်လိုက်တက်မှာလား။မဖြစ်နိုင်ဘူးလေ။အကုန်လျှောက်တက်နေဘယ်လိုလုပ်မလဲ။ကျွန်တော်တို့နိုင်ငံဘယ်လိုလုပ်လို့ရောဖြစ်မလဲ။အဲ့တော့သူ့ရဲ့လျှောက်တက်နေတဲ့ပုံစံမျိုးတွေဒီဘက်ကဟိုဘက်ကလှုပ်လာတာတော့တွေ့ရ။ဒါကတွေ့လာတာပေါ့နော်။ဒါလည်းနှစ်နဲ့ချီနေပါပြီ။ကျွန်တော်လည်းအချိန်ချင်းပြောလိုက်ရပါတယ်။အဲ့တော့ဒါရီကမှားတယ်ဆိုတော့ကျွန်တော်ချင်းချင်းပြောပြီးအဲ့တော့မှန်တယ်လို့ယုံကြည်လို့ကိုယ့်အကိုဆက်လုပ်ကြတယ်ဆိုလဲလုပ်ကြပါဘူးဒါပေမဲ့အေးကိုယ့်လည်းရောက်လာတဲ့အခါကျမှငါတို့မတရားခံရတာဆိုလို့လို့မရဘူးကြတခါကျရှိတယ်ဗျသူများကိုတတ်တော့တော့တတ်ထားပြီးကိုယ့်ကိုပြန်ဖမ်းပြီးတော့ကွာတည်တံပေးမယ်လို့ဆိုတော့အားတခါလည်းလူအခွင့်အရေးနဲ့မညီဘူးလို့ဘာမညူးညာမညူးထားអော်တာအဲ့ဒါကြတော့တရားသလားဆိုတယ်မေးဘူးဆိုတော့သူများကိုတတ်တော့တော့တတ်ခဲ့ကြတယ်ဗျာနော်တတ်ခဲ့ကြတယ်ဥမာထားပါတော့ကျွန်တော်ခဏခဏပြောဦးပြီးပြောပြပါတယ်ဥမာဟိုဒီရထားရဲတွေကိုတတ်တဲ့ကိစ္စဆိုလေဒီလိုပဲရထားရဲတွေတတ်တဲ့ကိစ္စတော့တတ်တော့ကတော့မာရေးလာတော့ပျော်နေကြတာရထားရဲတွေတတ်တယ်ရထားဝန်ထမ်းတွေကိုတတ်တော့ကပျော်နေတာအဲအဲ့အဖွဲ့တစ်ဖွဲ့လုံးမိပြီလဲဆိုတော့မိလို့ကူတေးတန်းပေးပြီလဲဆိုလို့ဆိုတော့အဲ့ဒါလူအခွင့်နဲ့မညီဘူးတွေဖြစ်ကုန်ရော
အတို့တတော်ကညီတယ်သူများသူများတရားဥပဒေနဲ့စီရင်လာကြတော့ဥပဒေနဲ့ဟိုလူခွင်နဲ့မညီဘူးဆိုတော့ခင်ဗျားစမ်းသပ်ကြည့်ပါဗျာမှန်လားမှားလားပေါ့ဒါအဖြေပါပဲနော်နောက်တစ်ခုကနောက်တစ်ခုကဒီနေ့ဟိုပြစ်ခတ်တိုက်ခိုက်မှုတွေနဲ့ပတ်သက်လို့ရှိရင်ဒီနေ့ဟိုတရုတ်ကိစ္စတော့နောက်ပြီးမှဆက်ပြောတာပေါ့နော်ပြစ်ခတ်တိုက်ခိုက်မှုတွေပတ်သက်ရင်ဟိုရည်စရာကောင်းတဲ့ပြစ်ခတ်တိုက်ခိုက်မှုတခုဖြစ်သွားတယ်အဲ့တော့ကျွန်တော်ရည်ဘယ်လိုခေါ်မလဲအကြမ်းဖက်တပ်ဖြတ်မှုတွေထဲမှာမှဟိုပြုံးဘယ်လိုခေါ်မလဲဘလို့ပြောမှမသိဖြစ်တယ်ကြီးစရာကောင်းတဲ့ကိစ္စတခုပါကြီးစရာတော့မဟုတ်ဒါပေမဲ့ကြီးစရာအဲ့လိုပြောအောင်ပြင်တယ်ဘာလို့ဆိုတော့မန္တလေးမှာဖြစ်တာမန္တလေးမဟာအောင်မြင်မြို့နယ်နော်ဟိုဒီလိုမနေ့ကဖြစ်တာ sorry မဟာအောင်မြင်မြို့နယ်မှာရှိတဲ့ဒီလဖေးဆိုင်တစ်ဆိုင်ပေါ့နော်ထားပါတော့36လမ်း58လမ်းအနီးမှာရှိတဲ့ဒီလဖေးဆိုင်အဲ့လဖေးဆိုင်မှာအဲ့ရယာယီမှုကယာယီမှုကအဲ့မှာထိုင်ပြီးတော့သူ့ဖွဲ့နေလဖေးတောင်းတာပေါ့ဗျာလဖေးတောင်းတာလဖေးတောင်းနေတဲ့ယာယီမှုကိုနော်လဖေးတောင်းနေယာယီမှုလူတယောက်ကနေပြီးတော့ပြေးလာပြီးတော့တနက်နေ့ပြေးကျွန်တော်တို့ဟာသလိုပြောမယ်ဆိုရင်ပါလေဟိုလူရှင်တွေပြက်ကြတာရှိတယ်ကိုအုံးသီးတို့ဦးညဉ့်ညံ့တို့ပြက်ကြတာဟာသလေးရရှိတယ်ငါတရက်နဲ့ပြက်ပေါက်ပလိုက်ငါတရက်နဲ့ပြက်ပလိုက်မယ်ဆိုတရက်နဲ့ဒီပြက်ပတ်သလိုမျိုးအဲ့ဒါတကယ်အပြင်းမဖြစ်သွားပါလေကြာတကယ်ဖြစ်သွားတယ်ကျွန်တော်တို့ဟိုလူရှင်တွေဟာသပြက်တဲ့အချိန်မှာသာကြည်ဘူးတာလေဟာသဟာသပြက်လူမိုက်ကြီးရဲ့တဏ္ဍကြီးတွေကာယူပြီးတော့အင်းကြီးငါတရက်နဲ့ပြက်ပလိုက်မယ်ဆိုတဏ္ဍကြီးနဲ့ပြက်တာပြက်ပေါက်ပလိုက်တယ်အဲ့ပြက်ပေါက်ဆိုအဲ့ပုံစံမျိုးပဲအဲ့လူငယ်တယောက်က CCTV မှာတန်းမှာကြည်တာပေါ့နော်လူငယ်တယောက်ကအဲ့ဒီသူရည်ရထားတဲ့လူတယောက်စီကိုပြေးလာပြေးလာပြီးတနက်ကလူချိန်ပြစ်တာကြည့်ရတာကြည်စံမထွက်တာလားကြည်စံချော်ရတာလားဘလို့ဖြစ်သွားလဲတော့မသိဘူးပြစ်လိုက်တာပြစ်တော့လုံရင်မယ်လို့ပြောတနက်နဲ့လူတနက်နဲ့ပြစ်ပေါက်လိုက်တာပြစ်ပေါက်လိုက်ဖြစ်စဉ်အဲ့တော့ကျွန်တော်ကဘလို့ပြောရမလဲဆိုတော့တနက်နဲ့ပြစ်ပေါက်မှုဖြစ်ပွားလို့တော့ရေးရလို့ပြင်တဲ့ရင်နော်တနက်နဲ့ပြစ်ခတ်မှုဖြစ်ပွားမှုတနက်နဲ့ပြစ်ပေါက်မှုဖြစ်ပွားအဲ့လိုရေးရလို့ဖြစ်သွားတယ်နော်ဆိုတော့ကန်ကောင်းတာတော့ဒါရိုင်မှုကတော်တော်ကန်ကောင်းတာပေါ့နော်ကန်ကောင်းတာပေါ့ဆိုတော့ကျွန်တော်ကြည့်ပြီးတော့အော်လို့ဒီရိုင်မှုကန်ကောင်းတယ်နောက်တစ်ဖက်ကောင်လေးရဲ့အကြောက်တရားကိုလည်းမြင်ရတယ်ဒီပြစ်ပေါက်တဲ့တနက်နဲ့ဒီလိုပြစ်တယ်ဒါပေမဲ့ကြီးမထွက်တာလားကြီးအသွားတာလားတုံးမတစ်ခုဖြစ်သွားတာလားမသိပါနဲ့အဲ့ဒီမှာတနက်နဲ့ဒီလိုလှန့်ပြစ်လိုက်တဲ့ဟာကဒီကောင်လေးအကြောက်တရားကိုမြင်ရတယ်ဘာလို့ဆိုတော့သူ့ထထလုံးကကြောက်ပြေးတာလာပြစ်ဖို့လာကြတဲ့ကလည်းသူတလှမ်းချင်းဝင်လာတာမဟုတ်ဘူးတက်တော့တော့နဲ့ပြေးလာတာအတင်းပြေးဝင်လာတာပြေးဝင်လာပြီးတော့ပြန်တနက်နဲ့ပြစ်ပေါက်ပြီးတယ်ချက်ချင်းပြေးတာတက်ပြီးတော့အဲ့တော့ဆိုလိုတာကသူ့မှာလည်းအကြောက်တရားရှိပုံရတယ်အကြောက်တရားရှိပုံရတယ်ဆိုတော့အဲ့ဖြစ်စဉ်ကမနေ့ကဖြစ်သွားတော့ဘာပြောအဲ့ဒီလုတ်သွားတဲ့ကောင်လေးကိုအဲလုတ်သွားတဲ့လူငယ်ပေါ့လူငယ်ပဲဖြစ်မှာပါအဲ့ဒီတယောက်ကိုတော့ဟိုဒါဖမ်းဆီးရမိအတွက်စုံစမ်းဖော်ထုတ်နေတဲ့ CCTV မှတ်တမ်းတွေတော့ရပြီဆိုတော့ဒါလိုက်ရှာတော့မဟုတ်ဘူးနော်လိုက်ရှာတော့ဆိုတော့ဘာပဲပြောပြသူဒါဟာအကြမ်းဖက်တပ်ဖြတ်မှုဖြစ်စဉ်ဖြစ်ရတည်တဲ့ကဟိုရည်စရာဖြစ်ရလေးတခုဖြစ်သွားတာပေါ့နော်ဆိုတော့စဉ်းစားကြည့်ပေါ့နော်ယာယီမှုလက်ပိတ်တိုင်းထိုင်နေတဲ့ယာယီမှုကို PDF လူငယ်တူကတနက်နဲ့ပြစ်ပေါက်မှုဖြစ်ပွားပေါ့ဒီလိုပြောအောင်ဖြစ်နေတနက်နဲ့ပြစ်ပေါက်မှုဖြစ်ပွားဆိုအဲ့လိုပြောအောင်လို့ဖြစ်သွားတယ်ပေါ့ဗျာနော်ဒါလေးတခုပါဒါတော့ဖြစ်စဉ်ပေါ့အဲ့တော့မန္တလေးအခုဒါမန္တလေးကတော်တော်လေးဒီဘက်မှာမန္တလေးတော်တော်အတန်ကျယ်နေတာတွေ့ရတယ်။အဲ့တော့မန္တလေးတိုင်းဒေသကြီးကိုလုံခြုံရေးတာဝန်ထမ်းဆောင်နေကြတဲ့ရဲတပ်ဖွဲ့ဝင်တွေတပ်မတော်သားတွေနည်းနည်းတော့အာရုံစိုက်ကြဖို့လိုပြီးလို့ယူဆတယ်။ဘာလို့ဆိုတော့မန္တလေးအတန်ကျယ်ကြောင်ထွက်လာတယ်။ဘာလို့ဆိုပြီးခဲ့တဲ့ဂျပန်ရလေခရောက်တည်တဲ့အတိုင်းပဲရင်ထင်းရဲ့အမျိုးသမီးတယောက်ကိုပြစ်တတ်တဲ့ဖြစ်စဉ်ဖြစ်တယ်။အဲ့လိုပဲမန္တလေးမှာဓားတိုက်တယ်၊လူရက်တယ်အဲ့ဒါတွေကတော့မြို့လေကောင်နေရာမြို့တွေမှာနေရာကောင်းတွေမှာခဏခဏဖြစ်တယ်။လူတပ်မှုတွေလည်းအချင်းချင်းဖြစ်တယ်။ဆိုတော့မန္တလေးကလုံမန္တလေးလုံခြုံရေးကပါလေဟိုကျွန်တော်တို့လူလွယ်ပြောရရင်မန္တလေးလုံခြုံရေးကိုမန္တလေးမှာရှိတဲ့ရဲရဲတပ်မတော်သားတွေရဲ့အခြားသောအဖွဲ့အစည်းတွေပေါင်းပြီးတော့လုံနိုင်တဲ့အစွမ်းမရှိတော့တာလားအဲ့လိုမေးရအောင်ပြန်လုံနိုင်တဲ့အစွမ်းမရှိတော့တာလားလုံဖို့ဆန္ဒမရှိရလားအစွမ်းမရှိရလားဟိုဆန္ဒမရှိရဆိုရင်တော့ခင်ဗျားတို့မထူဝက်ွက်ထိုးတာအပ်လိုက်ပြီးတော့ဆန္ဒမရှိရဆိုရင်အေးထန်ဆန္ဒရှိတာဆိုရင်တော့ဆန္ဒရှိတာဆိုရင်တော့လုံပါအဲ့လိုပဲတခါလုံနိုင်စွမ်းမရှိတာဆိုရင်တော့အကူကြီးယူသိယူလိုက်တဲ့လူတွေနဲ့ပေါင်းပြီးတော့ယူပြီးလုံပါရှင်းရှင်းလေးနော်ရှင်းပြရတော့ဟိုမန္တလေးမြို့ဒီညအေးချမ်းရေးတို့ပူပေါင်းဆောင်ရွက်ရှင်တဲ့လူတွေတကယ်ကိုကြိုးစားမှန်းလုပ်ပေးချင်တဲ့လူတွေရှိနေမှာပဲခင်ဗျာတက်မတော်သားအငိမ့်သားတွေရှိမယ်ရဲတပ်ဖွဲ့အငိမ့်သားတွေရှိမယ်နိုင်ငံချစ်ကြတဲ့လူငယ်ပေါင်းများစွာရှိမယ်လူလက်ပေါင်းများစွာရှိမယ်အဲ့လူတွေရဲ့အင်အားကိုယူသုံးအောင်ပဲသုံးပြီးတော့သတင်းကွန်ရက်ကိုတိဆောက်အောင်သတင်းကွန်ရက်တိဆောက်ပြီးတော့အကြမ်းဖက်သမားတွေကိုရအောင်စွန့်စွန့်ပေါ်ထွက်တာလောက်အောင်ပြန်မန္တလေးပါအောင်ဖြစ်ဖြစ်လေးရှင်းရှင်းလေးပဲဘာပဲဖြစ်ဖြစ်အဓိကနေမြို့ပြဒုံချိုကြီးတာဝန်ထမ်းဆောင်တာပဲလေလုပ်လို့ရပါတယ်အဲ့တော့နေတော့စဉ်းစားပြီးတော့မန္တလေးမြို့ရဲ့အပြင်ဘက်ကပဝင်းကြီးကယွာတွေပြန်အပြင်ပတ်လဲရကြွားတယ်အဲ့ယွာတွေမှာစိတ်ဝင်လာနိုင်တဲ့ PDF တွေမှသမျှနည်းမြေရှင်းလင်းထွက်ပေါ့စစ်ကြောင်းတွေထွက်ပေါ့ထွက်ရှင်းအဲ့လိုရှင်းပေါ့ဖြစ်တယ်အဲ့တော့ရှင်းရှင်းလေးပဲယွာတိုင်းယွာတိုင်း message သတင်းစကားပေးထားမှာဒီယွာကို PDF တွေရောက်လာတာအချိန်မှာသတင်းမပေးခဲ့လို့ရှိရင်တော့အဲ့ယွာကကိုယ်တိုင်နဲ့ကိုယ်ကံပဲရှင်းရှင်းလေးပဲဘာလို့ PDF တွေရောက်လာတယ်ကောင်းကောင်းအောင်နေထိုင်စားတော့ပြန်နေပါမဖြစ်မဲ့အကြမ်းဖက်တိုက်ခိုက်လှုပ်ရှားမှုတွေလုတ်ခဲ့လို့ရှိရင်ဒီယွာထွက်တယ်ဆိုတာသိရင်အဲ့ယွာတာဝန်ရှိတဲ့သူတွေအကုန်လုံးကအယူခံ
ပြီးအဲ့ရွာလူတွေကိုတော့အကဲ PDF ကိုချိန်မုံနေနေနိုင်လုပ်ပြီဆိုတော့အဲ့ရွာအနေနဲ့ကတော့ထိခိုက်နေတာသွားလိမ့်မယ်အဲ့တော့ကိုယ်ရွာမှာကိုယ်ကိုယ်တိုင် PDF တွေဝင်မလာအောင်ကာဝါဆောက်ချက်တွေလုပ်ခဲ့စီလောက်ကြတော့ဆိုတာမျိုးပြောရမယ်ဒါဘာလဲဆိုတော့မင်းတို့ရွာမှာကိုမင်းတို့ရွာကငါတို့စတာတယောက်မလာဘူးဒါပေမဲ့မင်းတို့ရွာအနေနဲ့အချမ်းဖတ်သမားတယောက်ထွက်မလာအောင်မင်းတို့တာဝန်ယူဒါပဲချင်းချင်းလေးမင်းတို့ရွာကငါတို့စတာတယောက်မလာအောင်ငါတို့ရဲတယောက်မလာဘူးဒါပေမဲ့မင်းတို့ရွာကနေအချမ်းဖတ်သမားတယောက်ထွက်မလာအောင်မင်းတို့တာဝန်ယူဒီလိုပြောရဲဝင်လို့ရမလားခုကအာရီမန်လည်းမသိဘူးမန္တလေးပတ်လိုက်မှာအခုမန္တလေးပါပို့ပြီးရပါတာအခုဆိုရင်ဒါဒီဖြစ်စဉ်တခုမနေ့မနေ့ကဖြစ်သွားဖြစ်စဉ်တခုဆိုတာဒါရှိနိုင်ငံတော်အဆင့်ဖြစ်သွားပြီနိုင်ငံတော်အဆင့်ဖြစ်သွားတာသေးသေးလေးမဟုတ်ဘူးအခုရက်ကွက်အုပ်ချုပ်မှုတတ်တယ်ယာယီမှုတတ်တယ်ရင်ထည့်ရတတ်တယ်ဆိုတာကပြည်တွင်းပြဿနာအခုနောက်တစ်ခုလောက်သွားတာကနိုင်ငံတကာနဲ့ဆိုင်သွားပြီအခုတရုတ်တိုင်ယုံဆိုတာကိုယ့်အိမ်ကြီးချင်းနိုင်ငံကြီးတခုနဲ့ဆိုင်သွားပြီအဲ့ဒါသိပြီးတော့ဆိုးရကိစ္စပဲနော်ဆိုးရကိစ္စပဲအဲ့ဒါဘာလဲဆိုတော့မန္တလေးမြို့ပါနော်မန္တလေးမြို့မှာရှိတဲ့တရုတ်ကောင်စစ်ဝင်ရုံမန္တလေးမှာတန်ယုံရှိကောင်စစ်ဝင်ရုံမရှိတာအဲတရုတ်ကောင်စစ်ဝင်ရုံကိုနော်ရုံကိုမနေ့ကညနေပိုင်း9နာရီခွဲကျော်6နာရီလောက်ကအဲလောက်ကနော်ဘုံနဲ့ပစ်ခတ်တိုက်ခိုက်ရဖြစ်စဉ်လက်ရုံလက်လုံးမိုင်းနဲ့ပစ်ခတ်ပြီးတော့ဖောက်ခွဲတိုက်ခိုက်လိုက်တဲ့ဖြစ်စဉ်ဖြစ်သွားတယ်နော်မနေ့ကညနေ9နာရီ40လောက်ကဖြစ်တာနော်မန္တလေးတိုင်းဒေသကြီးချမ်းမြသာစီမြို့နယ်83လမ်းသိပ်ပန်လမ်းနဲ့ငှူရှိဝါလမ်းကြားမှာရှိတဲ့တရုတ်ကောင်စစ်ဝင်ရုံအဲယုံရှိကိုPDF တွေကရောက်ချလာဆိုင်ကလေးနဲ့ရောရောဝင်လာပြီးတော့ဘုံနဲ့ပြစ်ပြီးတော့ပြေးသွားတယ်ပြစ်လိုက်တော့ဘုံကျပြီးတော့အုံစာကွဲတယ်ကွဲသွားပြီးတော့ပုံကောင်တွေကထွက်ပြေးသွားတယ်လုံညွှဲတက်ဖို့ဘုံတွေကအုံဆိုတော့နင်တော့ဒီလိုဝတ်သွားတာရှိတာကိုချက်ချင်းအုံဆိုတာကဘယ်သူမှရှင်းကောက်အောင်ပြေးဘူးလေဟိုကပြစ်လိုက်တဲ့ခါကျတော့လုံညွှဲတက်ဖို့နဲ့ဝတ်လိုက်တာပေါ့အဲ့ဒါပြစ်ချလိုက်တဲ့ခါမှာအနာအနီးကမြင်းနဲ့အနီးနာရှိတဲ့လုံညွှဲတက်ဖို့နဲ့ဝတ်ချလိုက်တာပေါ့အုံသူကွဲတယ်ပြီးတော့ဘောင်းဖြူပြီးတော့အဲ့လုံညွှဲတက်ဖို့နဲ့အဲ့မှာတွားကြည့်လိုက်တော့ဒါလက်လုံးမိုင်းဆိုတာတွေ့ရတယ်နောက်တစ်ခုကတော့ပြီးတော့ညနေမှထွက်ပြေးကုန်တယ်โอ้ยไซเกเรลาปิดตัวไปทั่วปิดตัวทั่วปิดตัวเออแล้วทั่วปิดได้ตัวปิดตัวไปปิดได้ตัวได้ปิดตัวไปเนาะปิดได้ตัวปิดตัวไปทั่วปิดได้ปิดตัวไปเออดีเคสอ่ะบดุลุบตาแล้วบาแล้วไอ้กองนี่เบกองนี่แล้วสรุปสงสารพอทุบตาวินฉิลาไปเออตัสสายตาวินฉิเนี่ยภွေซีนี่ลงโยตัดพ่อมันนี่ไตไตซูอ่ะภွေตาวินฉิอกโลงอ่ะรู้สรุปดีเคสอ่ะตลอดคองซาไปตลอดไล่มาตัวฉิเออดาวจีจ้างพี่มันเดลีมามะเนี่ยตะเยแท้มาเนี่ยผิดนี่ผิดสินเนี่ยมันเดลีမျိုးကြီးမှာဖြစ်နေတာအကြီးကြီးဖြစ်နေတာเนาะဒါကြီးဖြစ်တယ်တခြားကြီးလည်းဖြစ်တယ်မန္တလေးဆက်ဆက်တဲ့မြို့တွေမှာလည်းအနီးဆက်မြို့တွေမှာလည်းကြီးကြပ်ဖြစ်တယ်ဆိုတော့မန္တလေးတိုင်းဒေသကြီးရဲ့လုံခြုံရေးတာဝန်ရှိတဲ့သူတွေကတော်တော်လေးတော့ဟိုဘယ်လိုကောင်းလဲတော်တော်လေးတော့တာဝန်ကြီးလာပြီတာဝန်ယူရမှုကြီးလာပြီเนาะမှတစ်ချက်ကလေးမှားဖို့မသိဘူးလုံခြုံရေးရှုထောင့်ရာတေချာလုပ်ဖို့တော့လိုလာပြီပေါ့เนาะဆိုတော့ပြီးတော့တရုတ်နဲ့ပတ်သက်တာဖြစ်လာတယ်တရုတ်ဆိုရမင်းပါပဲအဲ့ဒါဘယ်လိုလုပ်တာလဲမင်းတို့မြန်မာအိတ်အပူကောင်ပြစ်တယ်ဆိုဘယ်သူပြစ်တာလဲဘယ်ဖွဲ့ရလဲဆိုတော့မေးလာတော့မေးလာရင်မြန်မာဘက်ကလည်းဖြေရမှာပဲအားဒါကတော့ကျွန်တော်စုံစမ်းဖော်ထုတ်နေတဲ့ဘသူဘာညာဒါတွေကဘလုံးဝအဖြစ်မခံဘူးစသဖြင့်ပေါ့ဗျာဟိုလက်တမန်ကြီးရေးရစကားပြောစရာကြီးဖြစ်လာတယ်ဆိုတော့တရုတ်အနေနဲ့ကတော့သူ့ကိုဒီလိုလုပ်တယ်ဆိုတာသူ့နိုင်ငံစော်ကားတယ်သူကပြောမှာပဲဒါရှိချင်းလေးပဲသူ့တန်ယုံရှေ့မှာဆန္ဒပြတာထိသူတို့ဘာမှမပြောချင်မပြောရင်မဲ့ပြကြရအောင်ပြောတယ်ဗျာဆန္ဒပြရအောင်ပြောတာဗျာချန်တာပြောနေပါနဲ့တော့ခင်ဗျာလက်လုံးဝင်ပြစ်တယ်ဆိုတော့အိုးပါပြီပေါ့ဆိုတော့တရုတ်အနေနဲ့ကသူ့နိုင်ငံကိုဒါစော်ကားတာပဲဆိုတဲ့ဟာမျိုးမြင်သွားပြီမြင်မှာပဲသူလေသူနေရာပြောသူမြင်ပါပဲကျွန်တော်တို့လည်းကျွန်တော်တို့နိုင်ငံနဲ့တန်ယုံရှိမှာဗျာကဲတခြားနိုင်ငံတခုကလာပြီးဘုံခွဲသွားဆိုဒါကျွန်တော်တို့နိုင်ငံကိုစော်ကားတာပဲတန်ယုံဆိုတာနိုင်ငံတစ်နိုင်ငံရဲ့အဲတကယ်အရေးပါနေတာကောင်စစ်ဝင်ယုံဆိုတာလဲဒါတန်ယုံနီးတူပဲအထူးတူပဲဘာလို့ဆိုရန်ကုန်မြို့ကကြီးတယ်ရန်ကုန်မြို့ကတကယ်တန်ယုံနေရှိတဲ့နေရာမဟုတ်လို့တန်ယုံမထားတယ်နေပြည်တော်မှာလည်းတန်ယုံနေထားတယ်မန္တလေးကျတော့ဒါတရရမြောက်မြို့တော့သူကဒီအသွားလာရန်ကောင်းတဲ့အတွက်ကောင်စစ်ဝင်ယုံထားတယ်အဲလိုကောင်စစ်ဝင်ဝယ်ဆင်မထားတယ်တန်ယုံဆင်မထားဘူးပေါ့ဆိုတော့သူတို့ရဲ့နိုင်ငံအချုပ်ချာအာဏာလို့တတ်မှတ်တာပေါ့အဲ့ဒီမှာလာဒီလိုပြစ်တယ်ဆိုတော့သူတို့လည်းမင်းကုန်းထုံပါပဲမင်းတို့ဘာချူချူပါလဲဒါဘာလဲဘာသဘောလဲဘယ်ကောင်လို့တာလဲဖြစ်လာတော့ဒီသဘောဖြစ်လာတာအဲ့တော့တာဝန်ရှိသူတွေကတော့အစိုးရတာဝန်ရှိသူတွေကတော့ဒါထုချီလို့သဘောမျိုးပေါ့ဗျာပြောတာနိုင်ငံချစ်ချီမပြပြအောင်လုပ်ရတာပေါ့ဘဘူးဒါမျိုးတွေတော့ PDF တွေကဒီလိုကျူးလွန်သွားတယ်ဒါပေမဲ့ဒီကောင်တွေသူတွေဆိုတော့ကျွန်တော်တို့ပေါ်ထုတ်နေတယ်ဆိုတော့ပြောရလိမ့်မယ်ဒါအပြန်လည်းပြောရမယ်စကားအဲ့တော့ပြန်တွေးကြည့်မယ်ဆိုရင်တရုတ်နဲ့မြန်မာနိုင်ငံကိုဒီနိုင်ငံရဲ့ဒီပြန်ပြီးတော့တဖြည်းဖြည်းချင်းရင်ကြားပြန်စေ့လာနိုင်တဲ့တန်တမာကြီးအားကောင်းလာမှုကိုပြည့်စည်စေခြင်းနဲ့အဖွဲ့အစည်းတွေရှိတယ်။ဘယ်အဖွဲ့အစည်းတွေဘယ်လိုခရတော့ထင်လဲ။နော်။ကျွန်တော်တို့2021နှစ်ဦးပိုင်းအစမှာမှတ်မိကြအောင်မယ်။အဲ့တော့မှတ်မိကြအောင်နော်။2021နှစ်ဦးပိုင်းမှာအစမှာနိုင်ငံရေးပြဿနာဖြစ်တဲ့ကာလရဲ့အတွင်းမှာပထမဆုံး6လအတွင်းမှာဖြစ်တာ။ပထမဆုံး6လအတွင်းမှာဖြစ်တာ။မှတ်မိမယ်။မှတ်မိကြအောင်မယ်နော်။အာပါလေဗျာကျွန်တော်အဲ့မုံတိုက်ပိုင်ရှင်ဗျာ။တာကိဒကပီတဲ့ကြောက်တိုင်မှတ်တိုင်နာဗျာအရွှေပဇွန်ရွှေပဇွန်ရွှေပဇွန်ဂိတ်ရွှေပဇွန်ဂိတ်ပိုင်ရွှေပဇွန်ဂိတ်ရွှေပဇွန်ဟုတ်တယ်ကျွန်တော်နည်းနည်းမှားမှာဆိုလို့တာကိဒကပီတယ်နဲ့ကြောက်တိုင်မှတ်တိုင်နာဒီဘက်ကဘာလန်လဲရှိတယ်ဟိုင်လန်မှာအိုက်တောင်နာမှာဖွင့်တာအကြီးပဲ heavy လေနော်ကျွန်တော်ရွှေပဇွန်ဖြစ်ဖို့များပါတယ် sorry နော်တကယ်လို့ရွှေပဇွန်မဟုတ်ရင်လေ sorry ဒါပေမဲ့ကျွန်တော်
မှတ်မိတယ်ရွှေအဲ့ရွှေပစုံလို့တရားမှတ်မိတာကျွန်တော်အော်တော့အဲ့တော့မှတ်မိထားသေးတယ်ထားပါတော့အဲ့ပိုင်ရှင်ရဲ့တားဥဆောင်ပြီးတော့ကားနဲ့အမေရိကန်တိုင်ယုံလို့တနက်နဲ့ပြစ်တယ်ဖြစ်စဉ်မှတ်မိကြသေးလားမမေ့ကုန်ဘူးလားမမေ့ပါဆိုလို့ကျွန်တော်ပြန်ပြီးတော့ပြန်နှွှေးပြီးတာအဲ့လူဘာဖြစ်နေလဲမသိဘူးအဲ့ပိုင်ရှင်ရဲ့တားရဲ့အဲ့ကောင်တွေဘာဖြစ်ကုန်လို့တော့အခုချိန်ထိလူတွေမသိတော့ဘူးဟုတ်လားတောင်မသိတော့ဘူးအစိုးရကလည်းအဲ့ဒီကိစ္စနောက်ဆက်တွဲထုံးမထုတ်ပြန်တော့ဘူးအဲ့ကောင်ကမိတယ်စစ်လိုက်တဲ့ခါရွှေပစုံရဲ့ဟိုတားလို့ကျွန်တော်သိရတယ်ထားပါတော့မိုးတိုင်ပိုင်ရှင်တယောက်ရဲ့တားပေါ့ဟဲ့ပြီးနာမည်ကြီးမိုးတိုင်ပိုင်ရှင်တယောက်ရဲ့တားဖြစ်နေတာသူကအမေရိကန်တိုင်ယုံထဏနဲ့ဖြစ်တယ်အဲ့ဖြစ်စဉ်ဖြစ်ခဲ့ဘူးလေအဲ့ဒါဘာလို့လဲဆိုတော့အဲ့ကောင်တွေကနီပိန်းနီပိတ်နေဖြစ်တယ်။ကဲအဲ့ဒါဆိုရင်ဒါဆိုရင်ဒီလိုပြလိုက်တဲ့အတွက်သူစိတ်ထဲမှာတွေးတော့ဒီလိုပြလိုက်တဲ့အမေရိကန်စိတ်ဆိုးပြီးတော့မြန်မာကိုစော်မယ်လို့သူကတွေးကောင်းတွေးပြီးလုတ်တလာတော့မသိဘူး။အဲ့လိုမျိုးခုနကပြောတဲ့တကယ်ချမ်းသာတဲ့တထေးကြီးတယောက်ရဲ့တားတော်ဒီလိုကြက်မပြည့်တဲ့အထွေးတွေတွေးတယ်။ငါစဉ်းစားကြည့်။နော်ချမ်းသာတဲ့တထေးကြီးတယောက်ရဲ့တားတော်ဒီလိုကြက်မပြည့်တဲ့အထွေးတွေးတယ်စဉ်းစားကြည့်။အဲ့တော့မိဘတွေဘယ်တော့မဆုံးမထားလဲတော့မသိဘူး။ဘယ်တော့မိမဆုံးမဖမဆုံးမသားဖြစ်တယ်လို့ကျွန်တော်မသိဘူး။နော်တကယ်ဟုတ်ပါအောင်ဘောကောင်းတယ်။သူကြောင်းပြည့်တဲ့အထွေးတွေးပြီးတော့အဲ့တန်ရုပ်သွားပြီးတော့ဒါနဲ့ပြစ်တယ်မှတ်မိကြအောင်မယ်ကဲပြန်ရှာကြည့်သတင်းတွေပြန်ရှာကြည့်ကျွန်တော်အခုပြောတာပြန်ရှာကြည့်နော်မုတ်တိုင်ပိုင်ရှင်နာမည်သားကျွန်တော်နည်းနည်းလေးဟိုစိတ်ထဲမှာဟိုတန်တရားလေးရှိနေလို့မှတ်မိတယ်သူတို့ပဲအဲ့ဒါအဲ့လိုဆိုတော့အဲ့ဒါအကုန်လုံးကသူတို့ဘက်ကအုပ်စုတွေကပဲဒါမျိုးလုပ်နေရှိတယ်ချက်ကဘာလို့လဲဆိုတော့ဟိုဘာလဲခေါ်တော့ဟိုမဲမဲမြန်မြန်ရှောက်လို့မဟုတ်တာဟုတ်တာမသိဘူးရှောက်လို့ဆွတ်ဆက်လုပ်တာရန်တမ်းပြီးတော့နောက်တစ်ခုအခုတရုတ်ကိုစန့်ကျင်ကမ်ပိန်းတွေလုပ်နေတာကအဲ့ဒီခုဘက်ချမ်းကပြည်ပြည်အုပ်စုတွေကပဲလုပ်နေတာများတယ်ခုနောက်ပိုင်းတောက်လျှောက်လို့တာတရုတ်ကိုစန့်ကျင်ကမ်ပိန်းတွေတအားလုပ်တယ်ဒီဘက်ချမ်းအော်အစောပိုင်းသူတို့ဘက်က NASA ကကိုတရုတ်ကဆက်ဆံရေးမလုပ်တော့တာတရုတ်ကိုအမလေးသူတို့ကိုယ်တိုင်ပဲအာတရုတ်ကတကယ်အင်းနေချင်းကောင်းပြီးသားတလူလူအတရုတ်ကသူတို့ဘက်ကပဲရက်နေသူလူလူ NUG ကဒေါ်စင်မအောင်လို့ပါလို့ဆိုရင် game theory ကိုနားလည်ရမယ်ဆိုတာမျိုးပြောသူလူလူအတရုတ်နိုင်ငံနဲ့သူတို့ဘယ်လိုမျိုးအပြန်အလှန်ဆက်သွယ်ရှိရဆိုတာမျိုးဘူဘူဦးလို့စမ်းကြောက်မှတ်ဘူဘူဦးနော်အဲငရှုပ်ကြီးအကျွေးပါလေအကျွေးတွေအများကြီးနဲ့ငရှုပ်ကြီးဘူဘူဦးလို့စမ်းကြောက်မှတ်နော်အကျွေးအများကြီးနဲ့ငရှုပ်ကြီးအကျွေးအများကြီးနဲ့ငရှုပ်ကြီးလို့ပြောရင်အဲ့ဒါတချို့တော်တော်များသိတယ်အဲသူ့အတိုင်းပိုင်းသိတယ်ကျွန်တော်အဲ့လိုအကျွေးတွေပြောရင်တချို့သူ့အတိုင်းပိုင်းသိတယ်အကျွေးတွေဘယ်လောက်ပုံထပ်ပြီဘသူ့ပြီးပေးရချင်ဟိုလိုပေးရချင်သူ့ပေးရချင်အဲအကျွေးတွေပုံထပ်ပြီးတာဘာမှနိုင်ငံကြီးမဟုတ်စမ်းကြောက်မှဘူဘူအဲတေးဦးကို gain တေးဦးနဲ့ပတ်သက်ပြီး तू ကဗာလဲပြော तू ကတေးဦးနဲ့ပတ်သက် gain ထားဆိုလားအယူကြီးမှာအဲ့လူတွေအကုန်လုံးကဲစမ်းကြည့်အဲ့လူတွေအကုန်လုံးသူတို့ပြောတော့တေးဦးကသူတို့နဲ့ပဲတော်တော်လေးပလဲနန်းတိပြီးပြောတေးဦးကသူတို့နဲ့သွားပေါင်းသူလိုလိုအကြီးကြီးပြောတာအဲအခု NASA ကနဲ့တေးဦးနဲ့ဘုံချုပ်ကြီးမရောက်လာဘူးတေးဦးကဖိတ်ပြီးတော့ဖြစ်လာပြီလဲဆိုတော့ချက်ချင်းဆိုသူလိုတခါတည်းတရုတ်ကိုစန့်ကျင်ကမ်ပိန်းတွေထားလို့ရောဆိုတော့ဒီကောင်းနဲ့ဆက်လက်စီတကယ်ဆက်လက်စီဟိုဘက်ကလို့ဒီဘက်လို့ဟိုဘက်ဒီဟိုဘက်ပေါင်ပြီးပြဒီဘက်ကောင်ပေါင်ပြီးကန်တဲ့ဆက်လက်စီဖြစ်လာဆိုတော့အခုတရုတ်ကောင်စစ်ဝေးရုံပစ်တာဘာလို့ဖြစ်မလဲလို့ဆိုတော့ခင်ဗျားတို့အဲ့လိုဆိုပြီးပေါ့ပြီးရှေ့တုန်းကဘာလုပ်ခဲ့သလဲအခုနောက်ဘာလုပ်ခဲ့သလဲဘယ်သူဘာလုပ်လဲဆိုတော့ကြည့်ရင်အဖြေရထွက်ပြီအဲ့တရုတ်ဆိုရအနေနဲ့ကလည်းမတိဘဲတော့မနေဘူးတိတာပဲတရုတ်ဆိုရနဲ့တိတာတရုတ်ဆိုရထောက်လိုင်းရေးတယ်မြန်မာပြည်မှာခင်ဗျားကလည်းမို့လို့ပေါက်ပြီးတာပလောကိုရိုက်တာတရုတ်ဆိုရထောက်လိုင်းရေးရတချို့ကတကယ်ထောက်လိုင်းအစ်စ်တချို့ကထောက်လိုင်းရေးအဆွဲပွားတချို့ကထောက်လိုင်းအဆွဲပွားရဲ့အဆွဲပွားအဲ့အဆင်နေတချို့ထောက်လိုင်းအဆွဲပွားရဲ့အဆွဲပွားအဆင်ပုံကိုတွေကသူတို့ကိုသူတို့ဆရာကြီးလိုထင်သေးတယ်သူတို့ကမှတကယ်တရုတ် specialist တရုတ်ကမှသူတို့တရုတ်ကမှငါတို့ရဲ့ဘာခေါ်လဲငါတို့ရဲ့ accreditation လို့မြင်ကြရလို့ရှိတယ်ဘာလို့လဲဆိုတော့အုံနောက်ကဝါမဖြစ်တာဟိုဘာလဲဆိုတော့ချစ်ရင်လည်းအရန်ချစ်တာမုန်းရင်လည်းအရန်မုန်းတာအချစ်လွယ်မုန်းလွယ်တွေပေါ့နော်ဘလို့မှဒီအုံနောက်ကိုရှိတယ်ပါလာတဲ့အုံနောက်ရဲ့ဟိုအုံနောက်ရဲ့အသုံးချနိုင်စွမ်းကို 10% လောက်ပဲသုံးတာကျန်တဲ့ပြား90မသုံးအဲ့ကြောင့်ပြား90တွေမဖြစ်တဲ့လူတွေပေါ့ဒီတကယ်ပေါ့အဲ့တော့ပြား90အုံနောက်တွေပေါ့ဆိုတော့ဒီလိုလူတွေကတရုတ်ရဲ့ sell တွေကဒီမှာအများကြီးရယ်ကျွန်တော်ခဏလာပြောဂျန်လစ်တွေထဲမှာလည်းရှိတယ်နိုင်ငံရေးသမားတွေမှာရှိတယ်စီးပွားရေးသမားတွေမှာလည်းပလော့ရိုက်နေတက်မတော်ကအကြီးကြီးဟိုယာရုကြီးတွေထဲမှာတော့ခင်ဗျာတရုတ်ကိုလိုလားတဲ့လူတွေရှိတယ်တရုတ်ကိုပိုလိုလားရယ်ဆိုတာမျိုးလိုလားရယ်ဆိုတာမျိုးနောက်တစ်ခုကအစိုးရဝန်ထမ်းတွေထဲမှာလည်းရှိတယ်နော်စာရေးဆရာတွေထဲမှာလည်းရှိတယ်စာရေးဆရာတွေထဲမှာလည်းရှိတယ်နော်နောက်တစ်ခုကခင်ဗျာဟိုမီဒီယာလုပ်ငန်းတွေကင်ထားတဲ့သူတွေမှာလည်းရှိတယ်အာခင်ဗျာတရုတ်ကဒါနတော့ဒီလိုဝန်ထမ်းတာအမေရိကန်လည်းဝန်ထမ်းတယ်တရုတ်ကလည်းဝန်ထမ်းတယ်အာမသိရင်ခင်ဗျာမြန်မာပြည်ကလေဟိုတရုတ်ကထောက်လိုင်းရေး MI တွေပေါ့နော် MI 62အုပ်စုတွေ sorry တရုတ်ထောက်လိုင်းရေးတွေတရုတ်ထောက်လိုင်းရေးတွေနောက်တစ်ခါဒီဘီဘီအမေရိကန်ထောက်လိုင်းရေးအမေရိကန်ထောက်လိုင်းရေးတွေနောက်အင်္ဂလိပ်ထောက်လိုင်းရေးတွေအင်္ဂလိပ်ထောက်လိုင်းရေးတော်တော်နည်းသွားပြီနော်ထားပါတော့ဟိုအားတို့အာရုရှား KGB အုပ်စုတွေအိန္ဒိယ raw တွေအာခင်ဗျာခြေချင်းကိုလိမ့်နေရမယ်မြို့ထဲမှာတခါလေးတချို့နေရာတွေမှာရုံငန်းကြီးနေလို့ဆိုကုမ္ပဏီလို့ထောင်ထားပြီးတော့တကယ်တော့ထောက်လိုင်းရေးလို့ပဲလုပ်နေတယ်တပုံးကြီးပဲကဲရုံကြီးကတပုံးကြီးပဲတပတ်သူ့ကြည့်တော့စီးပွားရေးလုပ်နေတာပဲမြန်မာပြည်မှာစီးပွားရေးတစ်ခုလုပ်တယ်ဘာစီးပွားရေးလဲမင်းသူ့စီးပွားရေး trading သူ့ဘုတစ်ခုခုပေါ့ခေါင်းစဉ်တက်ထားမယ်ဒါပေမဲ့စီးပွားရေးလဲတကယ်လုပ်တယ်ဒါပေမဲ့စီးပွားရေးကတကယ်သူတို့ရဲ့စီးပွားရေးလို့ကလူအတိုင်းဝန်းနေကိုသွားဖို့တည်းလုပ်တာပဲရှိတယ်လူတိုင်ဝမ်နဲ့တွားဖို့တော့ပဲလုပ်တာကြလူတိုင်ဝမ်တခုလုံးစီးပွားရေးတိုင်ဝမ်နဲ့သတင်းတွေ information တွေရဖို့တော့လုပ်တာပဲရှိတာသူ့ရဲ့နောက်ကွယ်ကတကယ်ကြိုးကင်ထားလို့တရုတ်ကသုံးဖို့ထောက်လိုင်းအဖွဲ့အစည်းနိုင်ငံကအမေရိကန်ကရုရှားကအိန္ဒိယက
ပါတပြစသဖြင့်ပေါ့ဗျာအဲ့လိုမျိုးကိုကြိုင်ထားပြီးတော့နောက်ကနေစီးပွားရေးလောက်ခိုင်းပြီးတော့သူတို့ကနောက်ကပတ်စံထုတ်ပြီးပြီးတော့သူတို့လိုချင်တာတွေရလက်တွေဖော်လာရှင်းရှင်းလေးအဲ့ဒါအများကြီးပဲတက်မလို့သားတွေထဲမှာလည်းရှိတယ်တက်မလို့သားတွေထဲမှာလည်းတဲဟုလိုလာရဆိုကျွန်တော်ဒီနေရာမှာကျွန်တော်ကိုယ်နိုင်ငံသားတွေအားလုံးကိုမက်ဆေ့ချ်ယူလေးပဲပေးချင်တာဟိုတရုတ်ဖြစ်စီအမေရိကန်ဖြစ်စီအိ
တန်ဖိုးမရှိဘူးရှင်းရှင်းလေးအဲ့တော့တန်ဖိုးဆိုတာကွာပါတယ်အဲ့တော့အဲ့ဒါကမှကျွန်တော်တို့ကတနိုင်နိုင်ငံတစ်ခုပေါ်မှာယုံကြည်မှုအပြည့်ထားနေပြီအဲ့နိုင်ငံတစ်ခုကိုပဲကျွန်တော်တို့ကလောပြောဆိုအဲ့ဒါကျွန်တော်တို့ရဲ့ဉာဏ်ရည်မပြည့်ဝမှုသို့မဟုတ်ကျွန်တော်တို့ရဲ့နှလုံးသားမပြည့်ဝမှုဒါတိုင်းနဲ့ဆိုင်တယ်ကျွန်တော်တို့ရဲ့သေချာပေါ့ကျွန်တော်တို့ရဲ့ဒီဘာလို့ဆိုတော့ဟိုအုံနောင်နဲ့ဒီနှလုံးသားပေါ့နှစ်ခုကိုသုံးတဲ့သုံးဆွဲတဲ့ပုံမှားနေလို့အဲ့တော့ကျွန်တော် personal မှာကျွန်တော်မြင်နေကျွန်တော်အမြင်ကတော့ရှင်းတယ်တရုတ်ပဲဖြစ်ဖြစ်အမေရိကန်ဖြစ်ဖြစ်အိန္ဒိယဖြစ်ဖြစ်ရုရှားဖြစ်ဖြစ်ဂျပန်ဖြစ်ဖြစ်ကြိုက်တဲ့နိုင်ငံပြောမြန်မာနိုင်ငံကိုတို့ကအရန်ကိုကူညီပေးနိုင်မယ်ကူညီပေးမယ်နိုင်ငံတို့ကူညီမှရမယ်နိုင်ငံပါလို့ရန်နှုံးပြည့်ကျွန်တော်မျိုးယုံပြီးတော့မျှော်လင့်ထားရင်ကျွန်တော်မှားနေပြီတေးကြတယ်ကျွန်တော်တို့ကသရောင်းစားတိုင်းပြည်ဖြစ်မယ်တောင်စာပြည်မှာချမ်းသာတဲ့တိုင်းပြည်တောင်စာမှာသူများပေးတာကန်တာနဲ့မှတိုးတက်ရမယ်တိုင်းပြည်အဆင်ဖြစ်သွားလိမ့်မယ်အဲ့ဒါဆိုရင်ကျွန်တော်တို့မှားနေတယ်သူများရဲ့ဟိုတို့လည်းအကျိုးရှိရမယ်ကိုယ်လည်းအကျိုးမရအောင်ဆိုတဲ့ပုံစံရှုထောင့်မျိုးနဲ့တွားနိုင်တဲ့ဟာမျိုးကိုဖန်တီးယူရမှာအမေရိကန်တို့တို့ဂျိုးစီးပွားကမြန်မာပြည်မှာများနေတယ်တချို့ကပြောမယ်အဲတချို့ရှိရဒေါ်စောကြည်လိုပါလို့ရှိရမစ်ကြောင်ကြီးလိုပါလို့သူရှိတယ်နောက်တစ်ခါပါလဲဟိုဂီဂီဆိုတာပါလားသူကစုမုံတစင်အောင်ဆိုလားအဲမျိုးသမီးကျွန်တော်ဘာတစင်အောင်ဆိုလဲတစင်ဝင်လွင်အောင်ဆိုလားဘာနာမည်မသိဘူးတစင်ဝင်မြအောင်ဆိုလားအဲမျိုးသမီးရှိတယ်ရေးနေကြတယ်ကျွန်တော်တွေ့တယ်ဟာပါလဲပေါ့ဒီလိုလာလာပြတယ်ကျွန်တော်မြန်မာပြည်ကတရုတ်တို့ဘာမှသုံးစားလို့မရတဲ့နိုင်ငံပုံစံမျိုးရှိတယ်ဟောသုံးစားလို့မရတဲ့နိုင်ငံဆိုလဲဘာဖြစ်လဲတန်ရုံကပြန်ယူသွားလိုက်ပေါ့ရှင်းလိုက်ရပဲသုံးစားလို့မရတဲ့နိုင်ငံဟိုခေါင်းနဲ့ထည့်ကြမြန်မာပြည်သူလူလို့ဆိုတာဘာမှဟိုချက်မပြည့်တဲ့ခေါင်းလေးလိုမျိုးသူကရေးနေတယ်အဲ့ဆိုရဲမြန်မာပြည်ကတန်းကိုပြန်ထုတ်လိုက်ပေါ့ဒါပဲရှိရပဲဘာမှမဖြစ်ရပဲဘာလို့အဲ့လိုရေးနေရအောင်တို့ကတရုတ်အစိုးရကိုလည်းနောက်မှာပဲအဲ့လိုမပြောတဲ့ဟာကိုတို့ကအဲ့လိုရေးနေတယ်အဲ့ဒါတရုတ်ဟိုတို့ကမှမြန်မာပြည်ကလူတွေကိုနှိမ်ပြီးတော့တရုတ်ကအပေါ်စီကနေပြီးတော့မြန်မာပြည်လိုနှိမ်ရတာတို့ကမှရှင်းရှင်းပြောရရင်တော့အမုန်းတရားကြီးလာရေးနေတာတကယ်ရေးတာအဲ့လိုလေတို့ကွန်မန့်နေမှာရေးတာမြန်မာတွေကိုနှိမ်ရေးတာရေးဆက်စစ်နေရေးကျွန်တော်တွေ့တာအကြည့်နော်အိုးဆိုတော့ထားပါတော့ဆိုတော့ကျွန်တော်တို့ကိုအဲ့လိုလုပ်လို့မရဘူးလေဒီကိုနိုင်ငံမှာအကျိုးစီးပွားဆိုတာတရုတ်ကလည်းမြန်မာနိုင်ငံအကျိုးစီးပွားရှိတယ်ရှိတာမှာပတ်ပတ်ဆက်ဆက်ကိုရှိတာအဲ့ဒါကိုမရှိပါဘူးညင်းနေယူနေတာအဲ့ဒါအဲ့တော့ကျွန်တော်နိုင်ငံမှာအကျိုးစီးပွားအမေရိကန်လည်းသူ့အကျိုးစီးပွားရှိတယ်သူ့အကျိုးစီးပွားမြန်မာပြည်မှာရှိတာတဲ့တရုတ်ပြည်ကို countering လုပ်တာဒါပဲရုရှားလည်းကျွန်တော်တို့စီမှာရှိနေတာပဲအကျိုးစီးပွားအိန္ဒိယလည်းရှိနေတာပဲမရှိဘဲမနေဘူးဒီအိန္ဒိယလည်းရှိတာပဲဆိုတော့တို့လည်းအကျိုးစီးပွားကိုတည်ပြီးလုပ်လို့နေတာအဲ့ဒါကိုကျွန်တော်တို့ကတို့အကျိုးစီးပွားနဲ့တည်လို့လို့ရအောင်ကျွန်တော်တို့ကပါကိစ္စတို့ကိုယုံကြည်ပေးရလို့လေတို့ယုံစရာမလိုဘူးဆိုတော့ကျွန်တော်ပြောချင်တာနိုင်ငံနဲ့ချီအခုတရုတ်ဒီကျွန်တော်နိုင်ငံနဲ့ပတ်သက်ရင်တော့ဒါအနည်းဆုံးနဲ့ဟိုစိတ်ချရဆုံးလို့ထင်ရပေမဲ့တစ်ဖက်မှာတစ်ခါတည်းကြရင်ကျွန်တော်တစ်ခေါက်အိုးရင်တော့ဇာလိတခုရေးဦးတယ်တစ်ခါတည်းမှာမဟာမိတ်လို့ပြောပေမဲ့နောက်ကျောဓာတ်နဲ့ထိုးမဲ့သူတွေလည်းဖြစ်နေတတ်တယ်တစ်ခါတည်းမှာအဝေးဆုံးမှာရှိနေပေမဲ့ကိုယ့်ရဲ့အကောင်းဆုံးမိတ်ဆွေလည်းဖြစ်နေတတ်တယ်ဒီသဘောပဲကျွန်တော်ကဘာအောင်မှရာနှုတ်ပြီးယုံထားစရာမလိုဘူးကျွန်တော်တို့နိုင်ငံရဲ့ခေါင်းဆောင်တွေကလောက်ရမှာကရှင်းရှင်းလေးကိုနိုင်ငံဂျိုးစီးပွားအတွက်လိုအပ်လို့ရှိရင်ဒီနိုင်ငံရဲ့ဒီနိုင်ငံနဲ့တနိုင်ငံလုံးဆက်ရှိတဲ့ပေါက်လုပ်မယ်။အဲ့မှာပေးတင်တာပေးမယ်မပေးတင်တာပေးဘူး။လက်ကလေးပေးကြရင်ခိုင်းမယ်ဗျာ။ပခုံးလေးပေးမယ်ဖက်မယ်။ဒါပေမဲ့ကျန်တာတွေမထည့်နေဆိုတာမျိုးတွေလုပ်လို့ရတယ်။ဒါကဒါကျွန်တော်တို့ခေါင်းဆောင်တွေစဉ်းစားဖို့စဉ်းစားပုံစံကြီးမှန်ဖို့ပဲလိုတာ။ဒါပဲအဲ့တော့ခေါင်းဆောင်စဉ်းစားပုံစံကြီးမှန်ဖို့လိုတာပြောရတဲ့အခါခေါင်းဆောင်တွေလက်ရှာရတဲ့ဖြစ်နေမယ်။မဟုတ်ဘူး။တို့ချော်သွားမှာဆိုတချက်ကလေးချော်ထွက်သွားတာနဲ့များကျွန်တော်တို့တိုင်းပြည်ကျွန်တော်မှမဖြစ်သွားနိုင်တာ။ဒါကြောင့်သတိထားဖို့တော့ကြီးကြီးမားထားဖို့တော့လိုတယ်။ဒါကပြောချင်တာ။အဲ့တော့တရုတ်နဲ့ဆက်ဆက်ပြီးတော့ဆက်ပြောရရင်အခုလာပြီ။ဘာလဲဆိုတော့ပန်ဝါကိုမနေ့ကညဒီနေ့မနေ့ဆိုတေချာသွားပြီပေါ့နော်ဟိုပန်ဝါကို KIA က KIA ပြီးတဲ့အဖွဲ့တွေတိတ်လိုက်ပြီစကုံတိန်လည်းပြေးပြီဘယ်ပြေးလဲတော့မသိဘူးတချို့ရေးတာတော့စကုံတိန်ပြေးပြီတဲ့ဘယ်ပြေးလဲဆိုတော့မူဆယ်ရောက်နေပြီတဲ့တိတ်ပကြခင်မှာမူဆယ်ကနေရဟရင်နဲ့ရန်ကုန်ပို့လိမ့်မယ်တဲ့ဆိုပြီးတော့ပြောနေတာကြားတယ်ရန်ကုန်သို့မဟုတ်နေပြီးတော့ပို့လိမ့်မယ်လို့ပြောတာကြားတယ်ဘယ်တဲ့ကပြေးနေပြီလဲမသိစကုံတိန်လည်းပြေးပြီပြောချင်တာစကုံတိန်စစ်မိန်ထုတ်ပြီးတော့ခြတော့မလို့ဆော်တော့မလို့လှော်တော့မလို့ ਨੇ အကြီးကြီးတွေသူပြောခဲ့တာဟိုကတက်ပြီးတော့သူရှိတဲ့ဌာနချုပ်ကတက်သိမ့်လိုက်တာဟိုကပွဲပြီးရောအဲ့ဒါတခါကြရင်အခါရရင်ကျွန်တော်ကဒီစစ်ပွဲတွေကိုကျွန်တော်ကြည့်ပြီးတော့တချို့လူတွေရဲ့ဗီဇအကျင့်စာရိတ္တဗီဇတွေပေါ်လာတာတွေ့ရတယ်ဒီပွဲကိုကြည့်လိုက်တာ ਨੇ เนาะတမ်ဘရောရဲ့လုံနိုင်စွမ်းကိုလည်းမြင်လာရတယ်လို့လက်နက်ကိုင်အဖွဲ့အစည်းတွေရဲ့ဗီဇတွေစိတ်ဗီဇတွေလည်းမြင်လာရတယ်အဲ့လိုပဲပြည်သူစစ်လူခေါင်းဆောင်တက်တဲ့အဖွဲ့အစည်းတွေနေကြသောတက်ဆိုပြီးခေါင်းဆောင်တက်တဲ့အဖွဲ့အစည်းတွေအဲ့ဒီအုပ်စုတွေရဲ့ခေါင်းဆောင်တွေရဲ့အဲ့ဒီအဖွဲ့အစည်းတွေရဲ့ဟိုစိတ်နေစိတ်ထားတွေအယူဆတွေနဲ့လုံပုံကိုင်မှုလုံနိုင်ကိုင်ဒီအရေးချင်းအဲ့ဒါတွေကိုလို့ထင်းသားမြင်လာတော့ကျွန်တော်ကပြုံးပြုံးလေးပဲကြည့်တာဟာဒီကောင်လေးโอ้ดิโลลุโลยาดล่ะยาดล่ะยาดอ่ะกูสมมึงเหมือนทัวร์เลยเนาะอะกูสกุลเองเลยปี้ไป
ပြီးရပြီပန်းဝါးနေပြီးရပြီကြားရတော့ပြီးတာမှအမိတော်မမြင်အောင်လေအဲ့လိုကြားတယ်ပြီးတာမှအမိတော်မမြင်အောင်ပြီးတယ်တကယ်အဲ့တော့ထားပါတော့စခုံတရင်ပြီးပြီပြီးပြီးတော့သူ့တပည့်တွေလည်းတော်တော်များများဒဏ်ရာတွေရသေးကြီးကျွန်တော်ဒီနေရာမှာတစ်ခုပဲယူလို့ပြောချင်တယ်သူကတိုက်ပွဲတစ်ပွဲဖြစ်လာပြီနယ်မြေလူပွဲတစ်ပွဲဖြစ်လာပြီဆိုရင်ဘာဖြစ်လဲဆိုတော့နယ်မြေကိုနှစ်ပေါင်းမြောက်တာကြာကြာရှိရှိကင်ထားပြီးတော့အဲ့ဒီနယ်မြေနဲ့အကျိုးမြတ်တွေကိုဂုတ်သွေးဆုပ်ပြီးတော့အစီနှစ်တွေရသွားပြီးတော့အစီရစ်သွားတဲ့စစ်သားနယ်အစီရစ်သွားတဲ့ဟိုစစ်သားဆိုတာတမ်ဘရတော်ပြောတာမဟုတ်ဘူးတနက်ကင်ထားတဲ့လူတွေကိုပြောချင်တာအစီရစ်သွားတဲ့စစ်သားနယ်ဒီအစီဒီလိုမျိုးဒီအစီရစ်နေတဲ့လူနှန်းစားကိုကြည့်ပြီးတော့ငါတို့လည်းအစီရစ်ချင်တယ်လို့မြင်တဲ့ revolution ကောင်းစိတ်အောက်မှာရက်တည်လိုက်တဲ့အုပ်စုနဲ့တကယ်တမ်းရှင်တိုက်ကြရည်ဆိုရင်အမြဲတမ်းအစီရစ်နေတဲ့အုပ်စုရှုံးနေရှိတယ်။ဘာကြောင့်လဲဆိုတော့တော့တစ်ချိန်လုံးတို့ရောပဲအနိုင်ရမှာထင်ထားတာတစ်ချိန်လုံးတို့ရောပဲသာသိရမှာထင်တာတစ်ချိန်လုံးတို့ရောငါတို့ပတ်စံရှိတယ်လက်နဲ့လည်းငါတို့ဝယ်နိုင်တယ်ငါတို့လုပ်ရတယ်ထင်ထားတာဒါပေမဲ့ဒီဘက်ကအုပ်စုကတို့နေရာကိုလိုချင်နေတာတို့လိုမျိုးအခွင့်အရေးငါလည်းရချင်တာငါတို့လည်းတို့လိုမျိုးဖြစ်ချင်တာအဲ့တော့ဖြစ်ချင်တဲ့အတွက်ဘာဖြစ်လဲဆိုတော့အတကုံကြိုးစားတယ်ကြားစီငါးစီကြိုးစားတယ်ရှင်းရှင်းလေးကြားစီငါးစီကြိုးစားပြီးတော့အတကုံလုံးတော့သေးသေးချင်းချချမယ်ကွာဟိုဘာလဲဟိုကြောက်ရင်လွယ်ရဲမင်းဖြစ်ချကွာဆိုပြီးတော့ကင်တာအဲ့လိုချတာအဲ့လိုချတော့အခုအစီရစ်နေတဲ့အုပ်စုကတကယ်တော့နင်လားငါလားဖြစ်ရလဲဆိုတော့စစ်မတိုက်တဲ့တော့အစီရစ်သွားတာစစ်မတိုက်တဲ့တော့စစ်မတိုက်နေတော့စစ်မတိုက်တဲ့စစ်လည်းမတိုက်နေတော့ဘုဘကအုပ်စုတွေကငကိုရဲရဟိုဘာလဲဆိုအစာငတ်နေတဲ့ခွေးအားများလို့ပဲ။ဩနဲ့ဝင်စည်းတာ။ငါခွေးအားတွေအစာငတ်လို့ရှိရင်ခွေးအားတွေအစာငတ်ပြီဆိုရင်ခင်ဗျာသူ့အတွက်ကချင်းသိလည်းမကြောက်ဘူး။ကြားလည်းမကြောက်ဘူး။ချင်းသိလည်းမကြောက်ဆင်လည်းမကြောက်ဘူး။ဒီကောင်တွေကဘာလဲဆိုအစာငတ်တဲ့ကဒီအစာရဖို့တော့တကုံကြိုက်ခဲလေးရှိတယ်။အုံနဲ့ချင်းနဲ့ကြိုက်တယ်။အဲ့မအဲ့ချိန်မှာထားပါတော့ချင်းသိနဲ့တက်ကြိုက်တဲ့ခွေးအုပ်စုတွေမှာခွေးရတကောင်လည်းတည်နိုင်တာပဲတည်ပါစေပြဿနာမရှိဘူးသူတို့ကဒီချင်းသေးကိုအနိုင်ကိုက်ဖို့ပဲရည်ကြည်တာဒီနောက်နိုင်သွားပြီဆိုရင်အချင်းသေးအသားလဲခွေးရစားတာပဲဒီသဘောဖြစ်တာအဲ့တော့သခုံတဲရီတို့အုပ်စုလည်းရှင်းရှင်းပြောရတော့အစီရစ်တာများသွားတဲ့အခါပြီးရင်အစကတည်းကအစီအရစ်လွန်နေပြီးရင်အပေးယူနေတိဆောက်ထားတယ်ဘာဘုံမှာစနစ်တကျတိဆောက်ထားခြင်းမရှိဘူးဘာဘုံမှာလေ့ကျင့်ခြင်းလည်းမရှိဘူးဘာဘုံမှာပြင်ဆင်ထားခြင်းလည်းမရှိတဲ့အခါကျတော့ဒီဘက်အဖွဲ့ကခွေးရများလို့အုံနေခြင်းနဲ့ဝိုင်းကြိုက်တာသူကသူချင်းသေးမကလို့ဘာကောင်ဖြစ်ဖြစ်ခွေးရဝိုက်ကလေးသေးတာပဲဆိုတော့အဲ့ဒါပေါ်ပဲရှုံးတာပဲအဲ့ဒါကစခုံတင်းရှုံးပြရတယ်ဆိုတော့ဒီအခင်းကြီးကိုကြည့်ချင်းအဖြစ်ကျွန်တော်တို့နိုင်ငံတော်အဆင့်တပ်မတော်အနေနဲ့လေစဉ်းစားရမယ်အများကြီးစဉ်းစားပြင်ဆင်ရမယ်စစ်ပွဲကိုစစ်ကိုချွေတိုက်လို့ရတယ်စစ်ကိုချွေတိုက်လို့ရတယ်ကြောင်ဆွဲတိုက်လို့ရတယ်စစ်ပန်းလောင်လုပ်လို့ရတယ်ဒါပေမဲ့တစ်ဖက်ကစစ်ပန်းလာတဲ့အထိစောင့်နေတာစောင့်ရင်းနဲ့စစ်ရေဝသွားရင်ပြဿနာရှိတယ်စစ်ပန်းနာကပြဿနာမရှိဘူးစစ်ရေဝရင်ပြဿနာရှိတယ်စစ်ပန်းနာများသွားပြီးစစ်ရေဝသွားရင်ဘာသွားပြီးတော့နောက်ကန် supply တခုကကောင်းကောင်းကြီးကြီးမားရိုက်ခတ်ဝင်လာရင်အဲ့ဒါဆိုရင်တပ်မတော်အတွက်လည်းချိန်ချောက်မှုကြီးတယ်အခုတော့တပ်မတော်ချိန်ချောက်မှုအများကြီးခံရတာတပ်မတော်ကပြိုလဲပြစီသွားခြင်းမရှိသေးမရှိပေမဲ့တပ်မတော်ရဲ့အစိတ်ပိုင်းချို့နေရာတွေကိုဝိုင်းပြီးဖြိုတာပဲဝိုင်းဖြိုတာရတဲ့နေရာကိုလိုက်ဖက်ပေါင်ရပေါင်လက်ရလက်6ရ6ရ6ရကိုက်ဖက်နေတာပဲအကုန်လုံးကိုက်ဖက်နေတယ်အခုကြည့်လိုက်လာရှိုးတို့ဘာလို့ညာတို့လောက်ကိုင်းတို့ရှမ်းမြောက်တခွင်လုံးကဒါပေါင်ရပေါင်လက်ရလက်6ရ6ရတဲ့နေရာကောက်ကက်ဖက်ပြီးကိုက်စားနေတာပဲဒါဒီသဘောပဲရခိုင်ပြည်နယ်လည်းဒီလိုပဲပါတာပဲချင်းပြည်နယ်လည်းတိုင်းပဲဒါစသဖြင့်အဲ့လိုဒါရရတဲ့အောင်ကိုက်စားအောင်ပဲဒီခွေးအများဒီလိုပဲကိုက်စားမှာဘာလို့လဲဆိုတော့တို့ကစားလောင်မသိနေတာပြီးတော့တို့ဝမ်ဘိုက်ကဘတော့မှဟိုစားလောင်မသိချင်းနဲ့မกินပြီးတော့အမြဲတမ်းစားလောင်နေတယ်အဲ့ဒါကြောင့်တရားဘောက်ကိုက်မှာဆိုတော့ဒီခွေးရတအုပ်ကိုနိုင်ဖို့ကချင်းသေးရလေချင်းသိရလေချင်းသိခေါင်းဆောင်နဲ့ချင်းသိအုပ်ဖြစ်မှာရမှာချင်းသိအုပ်ကြီးဖြစ်ပါလေနဲ့နော်ချင်းသိအုပ်ကြီးမှာတိုးတကောင်ခေါင်းဆောင်နဲ့ချင်းသိအုပ်ကဘရောမဒီခွေးအုပ်ကိုမနိုင်ဘူးချင်းသိတကောင်ခေါင်းဆောင်နဲ့ခွေးရဟိုတွေးတိုးအုပ်စုကခွေးရတွေကိုနိုင်နိုင်ကြီးရှိတယ်အဲ့တော့ရှင်းရှင်းလေးပြောရရင်တော့ဒီခွေးရအုပ်ကိုနိုင်ဖို့တော့ကချင်းသိတကောင်ခေါင်းဆောင်နဲ့ချင်းသိအုပ်နဲ့မှရမှာတိုးတကောင်ခေါင်းဆောင်နဲ့ချင်းသိအုပ်ကဒီခွေးရအုပ်နိုင်ဖို့မဖြစ်နိုင်ဘူးတေချာပေါ့ရှုပ်ကုန်ရှုပ်ထွေးကုန်ဒါကြောင့်ဒါလေးကိုတော့အမြဲတမ်းတက်မတော်ခေါင်းဆောင်တွေထိပိုင်းခေါင်းဆောင်တွေအများကြီးစဉ်းစားရမှာအများကြီးစဉ်းစားပြီးတော့မှငါတို့ဟုတ်တယ်ဘယ်နေရာတော့မပေးဘူးဘယ်နေရာတော့ချမယ်ဘယ်နေရာမှာတော့ငါတို့တတ်ကွင်းထားမယ်ဘယ်နေရာကတော့ဒါပြင်ရမယ်အများကြီးပြင်ရမယ်ပြင်ဆင်သင့်တယ်ဟုတ်ရင်ဗျာစလာတဲ့ကအခုနေရာလည်းပါတော့ရပြီဒီနေရာလည်းပါတော့ရပြီစကြာတော့ဟာဘယ်နေရာလေးကုန်ပြီလားနေရာအဲ့လိုဖြစ်နေအခုကချင်က KI ကသူတိတ်ထားတာ12မျိုးရှိပြီဆိုကြီးညာတယ်သူရတာ12မျိုးရှိသွားပြီကြီးညာတယ်ဆိုတော့သူက12မျိုးအများဆုံးရတယ်သူ12မျိုးရတယ် TNL လေးလည်းအခု10မျိုးကျော်ရတယ်MNDA ကလည်းဟိုအနည်းဆုံး6မျိုးလောက်ရထားတယ်။ဥပက AA ကလည်းဟိုများသောအားဖြင့် AA ကလည်း12မျိုးလောက်13မျိုးလောက် AA ကလည်းရထားပြီ။ဆိုဒီလိုမျိုးသူတို့ရထားပြီးကျူးကျော်ထားပြီ။အဲ့တော့ရထားရတဲ့အတွက်သူတို့ကလည်းသူတို့ရထားတဲ့နေမီတွေကိုနေမီတွေမှာသူတို့ရဲ့အမာခံတွေကိုမွေးပြီးတိဆောက်ပြီးတော့သူတို့ကလည်းရှင်းရှင်းပြောတော့ပြန်မလွတ်လက်မလွတ်ရရေးတော့သူတို့ကလည်းအားကုန်ပြင်ထင်ပြင်ဆင်နေပါပဲ။ဒီချိန်မှာတက်ကဘယ်နေရာကိုရင်ဆိုင်ယူမလဲ။ဘာကိုတိုက်မလဲဆိုတော့မဟာဗျူဟာချဖို့လိုတယ်။အဲ့တော့တချို့ကပြောမယ်။တချို့စစ်သား OE တချို့စစ်သား OE များအုပ်စုကပြောမယ်စစ်သား OE ဆိုတာကစစ်သား OE နဲ့စစ်တပ်ထဲကတချို့လူကပြောမယ်မင်းကဘာတက်လို့လဲလို့မေးမယ်ဟုတ်တယ်ကျွန်တော်ဘာမှမတက်ဘူး
ကျွန်တော်စစ်ပညာမတတ်ဘူးစစ်လည်းမတတ်ဘူးတနတ်ကိုဘယ်လိုပြရမလဲကျွန်တော်မသိဘူးဒါပေမဲ့တစ်ဖက်ပြိုင်ဘက်ကိုဘယ်လိုအနိုင်ယူရမလဲဆိုတဲ့စဉ်းစားဖို့စဉ်းစားနည်းရတော့ခရောက်တဲ့လူချင်းမတူနိုင်ဘူးကျွန်တော်ရှင်းရှင်းလေးပြောတာတစ်ဖက်ကိုဘယ်လိုအနိုင်ယူရနိုင်လဲဆိုတာစဉ်းစားဖို့စဉ်းစားနည်းရတော့ခရောက်တဲ့လူချင်းမတူနိုင်ဘူးသေချာပေါက်တူမှာမဟုတ်ဘူးဒါဆိုခင်ဗျားတို့စဉ်းစားဖို့စဉ်းစားနည်းရအပြင်ဘက်ကို out of box မှာကျွန်တော်ထွက်သွင်းမှာဘယ်တော့မှကျွန်တော် box ရဲ့နေမတူဘူး out of box ကပဲတွေးမှာအဲ့တော့တွေးခေါ်ဖို့ညွှန်ပြဖို့စဉ်းစားဖို့နောက်တစ်ခုကဆုံးဖြတ်ချက်ဘယ်နေရာမှာချမလဲဆိုတာအဲ့ဒါတွေကအရေးကြီးတာလေအဲ့ဒါတွေအရေးကြီးတာပေါ့နော်ဒါဒီခါကျတော့ပြောရတာနည်းတော့တချို့လူတွေအားတွေကဘာမှမသိကြဘူးရှောက်ပြောပါတယ်တချို့စဉ်းစားဦးကြီးထထပြီးတော့ပြလိုက်ရှိတယ်ဟုတ်ပါတယ်ကျွန်တော်စစ်ပညာမသိပါဘူးခင်ဗျားတို့စစ်တိုက်ခဲ့တာကြီးသိတယ်ကျွန်တော်မသိပါဘူးကျွန်တော်စစ်မတိုက်ဘူးပါဘူးစစ်လည်းမတိုက်ဘူးအခုနေကျွန်တော်တနတ်လာပြီးလဲဘယ်နာအသုံးလဲကျွန်တော်မသိဘူးတနတ်လည်းမကင်ဘူးကင်လည်းမကင်တတ်ဘူးကင်လည်းမကင်ချင်ဘူးဘောကမှတနတ်ကိုကင်ပြီးလက်ညှိုးလေးဒီလိုကွေးဖို့ဘယ်တော့မှစိတ်မကူကူမထောင်အဲနိုင်ငံချင်းစစ်ဖြစ်ရင်တော့အိုက်ကြရင်တော့ကျော်မြင့်မင်းထိတ်ဆုံးမှာပါတော့ခင်ဗျားတို့မြင်ရလိမ့်မယ်ကျွန်တော်ဘုံလည်းပြောတာနော်ဒီကတော့ဒီအချိန်မှာတော့ကျွန်တော်တဏှာလည်းကင်စည်းမရှိဘူးကို့အတတ်မဲ့လူရှိတဲ့ကြားရင်သိရင်တော့တဏှာဆောင်ထားပါလားဆိုရင်တော့ကံပါလာရင်အသိခံလိုက်မယ်မလုပ်ဘူးမကင်ဘူးဒါပဲဒီလိုပဲကျွန်တော်ဆုံးဖြတ်ထားတာရှင်းရှင်းလေးနော်အဲ့တော့တရုတ်ကအခုပန်ဝါကိုတရားရဲသိလိုက်ပြီသိလိုက်ပြီးတော့ကရဲသူရသွားပြီအဲ့တော့ PDF တရားလည်းသူတို့အုံနှချင်းနဲ့ဝင်တိုက်ပြီးတော့တိုက်ပြီးလာတယ်အဲ့ကချင်းကရဲရဲ့အောက်မှာ PDF တွေအုံနှချင်းနဲ့ဝင်တိုက်ပြီးတယ်ဝင်တိုက်ပြီးတော့ဘာပဲပြောကရဲရဲ့အင်အားရတယ်အင်အားရတော့ဒီအင်အားနဲ့သူတို့အသုံးချတာဆိုတော့တချိန်တည်းမှာပဲ18ရက်နေ့ကဂမ်ရှောင်းနဲ့KIU KIU ခေါင်းဆောင်ဂမ်ရှောင်းနဲ့ဒီဘက်ကတိတ်ရှိကျွမ်းနဲ့တွေ့တယ်တွေ့ပြီးတဲ့နောက်တိတ်ရှိကျွမ်းကဂမ်ရှောင်းတို့ကိုပြောတယ်စစ်ပွဲတွေဆက်မထိုးစစ်ဆင်တာတွေဆက်မလုပ်ဖို့ထပ်မတိုက်ဖို့ပြီးတော့တကယ်ထိုးစစ်ဆင်တော့မလို့မလို့နေတယ်ဘယ်မျိုးတွေမတိုက်တိုက်မဆိုငါတို့ကိုလည်းပေးသိဖို့မလို့ရမ်းမလုံနဲ့တချို့ကတွေမလုံးတင်နိုင်မလုံးဖို့ပြီးတော့နေသက်တိသာတင်းကြီးကြီးကြီးရုံလို့မလုံးဖို့ဘာညာတင်းကြီးကြီးကြီးပြောပြောင်းမလုံးဖို့စသဖြင့်ပေါ့တက်နေညီနိုင်တိုင်ရုံလမ်းကြောင်းပေါ့တက်လို့ရအောင်ငါတို့စီစဉ်ပေးမယ်လောက်ကြစသဖြင့်ပေါ့ကနေမြင်မလို့အုတ်ချုပ်ခွင့်ကိုပိုင်ကိုကိုဘကောအုတ်ချုပ်ချင်လားအုတ်ချုပ်လို့ရမင်းတို့ဒီဒီသားမင်းတို့အုတ်ချုပ်လို့ရအောင်ငါတို့တက်နေညှိနှိုင်းပေးမယ်စသည်ဖြင့်ဒါကတော့တိတ်ရှိကျွမ်းတို့ရဲ့ပြောမယ်စကားတွေပေါ့ဗျာနော်ဆိုတော့အဲ့လောက်ပြောနေမိမယ်ဂမ်ရှောင်းတို့ကရှင်းပြတိတ်ရှိကျွမ်းကိုစောက်ကွေးမစားဘူးကွာဆိုအချိုးမျိုးနဲ့ပန်ဝါကိုတက်ပြီးတိတ်ပြားထပ်တိတ်ပြလိုက်တယ်တိတ်ပြလိုက်တော့ဘာဖြစ်လဲဆိုတော့တိတ်ပြလိုက်ဘာဖြစ်လဲဆိုတော့တေယုတ်က OKS ဆိုရင်တော့ငါလည်းနေဆက်ကိပိတ်တယ်ကွာဆိုပြီးတော့အခုဘာလဲဆိုတော့ဟိုဘာခေါ်လဲဆိုတော့ဘောဘက်တီပေါ့ဗျာကမ္ဘာလီပဲပန်ဝါဘက်ချမ်းနေအကုန်ပုံပိတ်တာနေဆက်ကိတ်တော်တော်များပိတ်လိုက်ပြီးတယ်တေယုတ်ကစာလေးတစ်စောင်းတော့ထုတ်တယ်ဗျစာလေးတစ်စောင်းထုတ်တယ်အဲ့စာလေးကတေယုတ်လိုရေးထားတယ်ကျွန်တော်တလုံးမှမဖတ်တတ်ဘူးတေယုတ်လိုရေးထားတယ်နော်မဖတ်တတ်ဘူးအဲ့စာလေးထုတ်ပြီးတော့အကုန်ပိတ်တယ်တဲ့နေဆက်ကိတ်ကိုပိတ်တယ်ဆိုပြီးချင်ကြလိုက်တယ်နော်ပိတ်တယ်ဆိုတော့ကျွန်တော်လည်းအဲ့ဒါကြည့်လိုက်တော့ဟောလို့နေဆက်ကိတ်ဒီဘလောက်တောင်ပိတ်ထားလဲဘလို့ဖြစ်လဲဆိုတဲ့မိကုန်ပေါ့နော်ဆိုတော့နေဆက်ကိတ်ဒီမှာတဲ့မိုက်ဂျာရန်ဘက်ကဂိတ်တွေပိတ်တယ်တဲ့။နောက်ပူတာဘက်ကဂိတ်တွေပိတ်တယ်တဲ့။နောက်တစ်ခုကမာဘန်ဆိုတဲ့ဂိတ်လည်းပိတ်တယ်တဲ့။နောက်ကမ်ပိုက်ဒီပါလဲသူတို့ပိတ်လိမ့်မယ်ထင်တယ်။ကြည့်ရနေဆက်ကိတ်ရှိသမျှတရုတ်က KIO ထိန်းချုပ်ထားတဲ့နေမြေတဲကနေဆက်နေရာဂိတ်တွေအကုန်လုံးကိုပိတ်တယ်ဆိုပေါ့။ပိတ်မယ်ဆိုတဲ့သဘောတော့တွေ့ရတယ်။အဒီနေ့နေကမိုင်အကုန်စပိတ်လိုက်ပြီတဲ့။ပိတ်ချပလိုက်ပြီတဲ့။ပိတ်တစ်ဖက်သာပိတ်ချလိုက်ပြီ။အဲ့တော့ဒီဘက်ကကုံစီတွေပါလဲသွားမယ်ဟာဒီဘက်ကကုံစီလာမယ့်ဟာတွေကတရားဝင်ပိတ်လိုက်တာဖြစ်တယ်တရားဝင်သွားလို့မရတော့ဘူးပေါ့။တရားဝင်ပိတ်လိုက်တာဖြစ်တယ်တရားဝင်သွားလို့မရဘူးပေါ့။ဆိုတော့တရားဝင်သွားလို့မရဘူးဆိုမှတော့ကျွန်တော်တော့ကျွန်တော်မသိဘူးဗောနော်ဆိုတော့ခရီးရကြရင်လေတေယုတ်ကအဲ့လိုပိတ်ချလိုက်ပြီးကွာဆိုပြီးတော့ကျွန်တော်ဒီဘက်ကတေယုတ်ထောက်ခံသူများကတေယုတ်ရဲ့အလိုချတေယုတ်တူစီမိထားသူများအုပ်စုကတွေ့လာတေယုတ်ကငါတို့မြန်မာဘက်ကအပြစ်ရတယ်တွေ့လာတေယုတ်ကအဲ့လောက်ထိလုတ်ပေးတာတော့ဒီလောက်လိုက်လုတ်ပေးတယ်တေယုတ်ကတွေ့လာဆိုပြီးတချို့ကကြွေးကြော်နေတယ်နောက်ကွယ်ကမြုပ်နေတဲ့ဇလန်ကြီးကြပါဦးနော်တေယုတ်ကနေဇက်ဂိတ်ကိုဘလောက်ပိတ်အဲ့ဒီနေဇက်ဂိတ်ကနေပဲကုံစီတွေထွက်နေတာနေဇက်ဂိတ်မဟုတ်တော့အဲ့တေယုတ်ဘက်ကကုံစီတွေမြန်မာပြည်တွေကိုဒလဟောဘယ်နေရာနေဝင်နေမှမသိဘူးဒါတော့ပိတ်တယ်လဲဝင်နေတယ်တေယုတ်ကနီးပညာဘလောက်ကောင်းလဲမင်းဒူတိုင်းလူတိုင်းရဲ့ညက်နာတွေကိုစကန်ဖတ်ထားပြီးအကုန်ဝန်းဝါဒေတာယူထားပြီးသားကြိုက်တာလို့သူတို့ဝီချက်သုံးထားတဲ့ကောင်မှသမီးအကုန်ဘယ်ကောင်မလွတ်ဘူးကျွန်တော်လက်ဝီချက်သုံးတယ်မလွတ်ဘူးကျွန်တော်လည်းအကုန်သူတို့ကစောင့်ကြည့်နေတာဟာခင်ဗျာကုန်ကားသမားတွေဒီလိုသွားတယ်အဲ့ဒါတကောင်ကဝီချက်ရှိတယ်မိတာပဲဒီကောင်ကဘယ်လိုသွားမလွတ်ဘူးကြိုက်တယ်တော့မလွတ်ဘူးဒါပေမဲ့လွတ်ပေးလို့ရတယ်မလွတ်ပေမဲ့လွတ်ပေးလို့ရတယ်တရားဝင်မဟုတ်ဘူးလေတရားမဝင်လွတ်လို့ရတယ်လေတရားမဝင်သွားလို့ရတယ်ဘာလို့လဲဆိုတော့ခင်ဗျမြေရှားတတ်မှုတွေဘယ်ရတည်နေလဲဘယ်နေရာနေထွက်နေလဲတရားမဝင်နေပဲထွက်နေတာဒီဂိတ်ကြီးကနေပဲခက်တီတီနဲ့ဝင်သွားတာထွက်သွားတယ်ဘာမှလည်းမတားဘူးဘူးမှလည်းမတားနိုင်ဘူးမြေရှားကြီးထွက်တယ်ကြောက်စိမ့်နေထိန်ချုံနေရောက်သွားတယ်တပြုတ်ကြီးအဲ့တရုတ်နယ်စပ်တစ်ကြောလုံးတစ်ကြောလုံးတစ်ကြောလုံးမှာခင်ဗျကလည်းဟိုဘက်ယွာနဲ့ဒီဘက်ယွာတရုတ်ယွာမြန်မာယွာကျုံတို့တည်နေကြတာဘာမှမတားဘူးအဲ့တော့ဂိတ်ကြီးပိတ်တယ်ဆိုလဲဒါကနိုင်ငံရေးအရ KIA ကိုငါတို့ကတရုတ်ကပိတ်ပလိုက်ပြီမြန်မာဆိုရနဲ့သဘောထားတူညီသွားနဲ့ KIA ရဲ့နေဆက်ခင်ကိုဟိုပိတ်ပလိုက်ပါပြီလို့နိုင်ငံရေးရကျွေးကြော်လိုက်ပြီပဲနိုင်ငံရေးကျွေးကြော်တာကျွေးကြော်တာပဲတခါကြရင်ကျွန်တော်ခဏပြောသလိုဒီကောင်ကငါနဲ့ကနိုင်ငံရေးသမားတွေလို့ပေါ့ဗျာအားတခါတည်းစင်ပေါ်မှာတက်ပြီးအားပါတခါတည်းတောက်တောက်ကိုနေမင်းကစားပြောနေပြီမဲ့
Peter ni lepian itu, ni ada apa juga, ya way, oh, oh, tawain thay, ya tahu kau kelihatan juga, ah, min, baik dia, dia min boleh sekarang yang baik, kau nua, ya min, min min yang baik dia, min, min teman apa itu, no, ngah apa itu, no, ngah apa itu, min baik, ah, sah sah, biar nanti luar tu aja, kalau daya mahu, kan, cuitua le, daya mahu, kalau daya juga, sih sih biar min dah dapat, min dapat, min lalu dapat, min dah, min lalu dapat pun, tu di cawan ni, yo aja orang sana ni dia. ตู้ที่เช่าเนี่ยยูเวจังสานเนี่ยฉันรู้เขาตู้ที่เช่าเนี่ยตู้ที่ส่งเนี่ยยูยูเวจังมาสาเหตุของเขาจริงๆแต่ไม่ที่เขาเนี่ยตู้ที่เช่าเนี่ยตู้ที่ส่งเนี่ยเป็นยูเวจังสาเหตุสินะจีอะไรตู้ที่เช่าเนี่ยอะไรเที่ยวกันเนื้อสักกี่ปีไปแล้วยูมาเบิกกับว่าลูกน้าสาวกับสาวเบิกกับว่าลูกเที่ยวเลยแค่ลูกเที่ยวบ่อยจันนวลยานุบีไม่ยอมจันนวลเมียนั้นยอมบีตอนเดียร์นั่งจีสองจีตอนที่สองจีจีจะก่อนจะเฉลี่ยไม่ป่านนี่เลยยูเวจ
နေမှာလည်းတရုတ်ပစ္စည်းတွေနေတာမဟုတ်ဘူး။ဟိုကိုကန်နဲ့ sorry ဝါနေမြေမှာတရုတ်ပစ္စည်းတွေနေတာမဟုတ်ဘူး။ဒီလိုဝင်သွားသွားလာနေတော့ဆိုတော့အဲ့ဘာတွေတော့လို့အဲ့ဘာတွေတော့လို့ကျွန်တော်တန်တဲ့ရည်နဲ့ကြည်ပါတယ်။သိပြီးတော့မယုံပါဘူး။သို့တော့ပိတ်ပြီဆိုတော့လေသူတို့တရားဝင်ကြီးညာတော့လေပိတ်ပြီပေါ့ဗျာ။နော်။တရားဝင်ကြီးညာတဲ့လမ်းကြောင်းပေါ်ကပိတ်တယ်ပေါ့ဗျာ။တရားဝင်ကြီးညာတဲ့လမ်းကြောင်းပိတ်တယ်ဆိုတော့တရားဝင်လမ်းကြောင်းတော့ကျွန်တော်မသိဘူးပေါ့ဗျာ။အဲ့လိုပဲကျွန်တော်တို့မြင်တယ်။ဆိုတော့ခါကြရင်လေစဉ်းစားဖို့တော့ကောင်းတယ်နော်။အဲ့တော့တရုတ်ကအဲ့လိုပိတ်လိုက်တယ်ဆိုတော့ဘာဆက်ဖြစ်မလဲလို့မေးရင်တော့ဘာလည်းဆက်ဖြစ်မလဲမေးရင်တော့တရုတ်နဲ့ကိစ္စတွေကတော့အများကြီးလှုပ်ရှားတယ် KIA နဲ့တရုတ်နဲ့ဂျာမန်ညှိရမယ်ကိစ္စတွေအများကြီးပေါ်လာနိုင်တယ် KIA ဘက်ကလည်းဒါမျိုးတွေကိစ္စတွေပေါ်လာတဲ့အခါသူတို့ဘယ်လိုလုပ်မလဲဆိုတော့ timing ဆွေးနွေးရလိမ့်မယ်တကယ်တော့ဗျာပွင့်လည်းပြောရင်တရုတ်ကတကယ်သာစေတနာတကယ်ရှိရင်ကျွန်တော်ခဏခဏပြောရဲတရုတ်ပြည်ထဲမှာရောက်နေတဲ့အဲ့ဒီတပုံကောင်းဆောင်တွေရဲ့ဟိုပိုင်ဆိုင်မှုတွေအကုန်သိမ့်ပလိုက်သိမ့်ပြီးမြန်မာအစိုးရကိုလွှဲပေးလိုက်ပြီးပြီကျွန်တော်ဘယ်လောက်လွှဲပေးလိုက်တယ်တရုတ်နေနေတဲ့မှာဂွမ်မောဘလောက်ပတ်စံဆုထားတယ်ဂမ်ချောင်ဘလောက်ဆုထားတယ်အမ်ဘန်လာဘလောက်ဆုထားတယ်ဟာခင်ဗျာစင်းနေတယ်ဆွတ်ထုတ်လိုက်ထွက်လာလိမ့်မယ်ပတ်စံတွေတော့လောက်ရောဆွတ်ချလိုက်မယ်နော်ပြီးဟိုမှာဝါတထေးတွေဘယ်ကောင်းလဲဝါတထေးတွေပတ်စံဘလောက်ဆုထားတယ်တရုတ်ဘန်ထဲမှာဟာကိုကန်တထေးတွေဘလောက်ဆုထားတယ်ထွက်ပြီးအဲ့ပတ်စံတွေကိုလုံးအကုန်လုံးကိုသိနေပြီးမြန်မာအစိုးရတထေးကိုထည့်တယ်ဘာလို့မလဲအဲ့ပွင့်ငွေတွေကိုလုံးမြန်မာနိုင်ငံမှာရှိတဲ့လျှက်စင်ပြီးကောင်းဖို့လမ်းကောင်းဖို့တံတားတွေကောင်းဖို့နော်တော့ကကျမ်းမာရေးစောက်ချက်မှုကောင်းဖို့နော်ပညာရေးစောက်ချက်မှုတွေကောင်းဖို့စသဖြင့်အဲ့ဒါတွေကိုလုံး30ဆိုပြီးတုံးချလိုက်ဘီလီယံကိုယွမ်ဘီလီယံနဲ့ကြည့်တယ်ပေါင်းလိုက်ယွမ်ဘီလီယံကြည့်တယ်အများကြီးပဲတယောက်ချင်းစီမှာပိုင်ဆိုင်တဲ့ပတ်စံအကုန်ပေါင်းလိုက်အဲ့ကောင်တထေးတွေကိုပေါင်းလိုက်ယွမ်ဘီလီယံကြီးရှိတယ်အဲ့ပတ်စံတွေကမြန်မာပြည်မှာအကုန်ကနာကျွန်တော်ပြန်ချက်အကုန်လင်းတယ်နော်တခုတော့ရှိတယ်ရန်ကုန်ဆေးဦးပြီးတော့ကြည့်ချက်လောက်ကြအောင်ကျမ်းမာရေးဝန်ကြီးကြီးကိုကျုံလို့ထည့်ပေါ်တာကျိုးလို့ကျမ်းမာရေးစောက်ချက်မှုဆိုလို့ရန်ကုန်စေးဦးရဲ့ကြည်လုံးရန်ကုန်စေးဦးရဲ့အတန်တွေထွက်နေတယ်နော်ဝန်ထမ်းတွေမချင်းမငန်းတွေနဲ့ပြည်သူလူထုကိုများခင်ဗျာပြည်သူလူစော်စော်ကားတွေပပတ်ဆက်တွေမသိဘူးသူတို့ကြုံနေကြတယ်ပြည်သူလူပြောနေတယ်ဆက်ဆံနေတယ်တဲ့ရန်ကုန်စေးဦးကြီးကလည်းအဲ့လိုလုပ်နေတယ်တဲ့ဆိုပြီးခုသတင်းထွက်နေပြီဆိုတော့ကျမ်းမာရေးဝန်ကြီးအနေနဲ့လည်းကို့စေးဦးတွေလည်းတခြားပြန်ကြည့်အောင်တခါတလေမျက်နှာတွေပုံတွေဖြတ်ပြီးတော့လေ့လာကြည့်အောင်နော်ကျွန်တော်တို့တွေသွားပြီးဟို investigate လုပ်ရင်အဲ့ဒါအကုန်အချက်တွေခွဲကုန်မယ်ကြည့်လည်းလောက်ကြအောင်အဲ့ဒါကျမ်းမာရေးဝန်ကြီးထဏာပြောတာစေးဦးနေပြန်ကျမ်းမာရေးဝန်ထမ်းတွေကျမ်းမာရေးမှာတာဝန်ထမ်းဆောင်တဲ့ဝန်ထမ်းတွေအရန်ကိုမာနထောင်သွားပြီးအရသာပြည်သူလူထုဆေးလာကူတဲ့ဆေးရနှောဘတဲ့ပြည်သူလူထုတို့မှာပပတ်ဆက်ဆက်စောစောကလှုပ်တာကိုကျွန်တော်လုံးဝလက်မခံဘူး။ဒါမျိုးလှုပ်တဲ့ကြားလို့ကြားတော့လုံးဝလက်မခံတာ။ဒါလုံးဝမိုက်ရိုင်းနေလို့ရပြည်သူလူထုဆိုတာတိုင်းပြည်တစ်ပြည်ရဲ့ဟိုတိုင်းပြည်တစ်ပြည်ရဲ့တကက်ရေးသောမြစ်တွေ။တိုင်းပြည်တစ်ပြည်မှာပြည်သူမရှိဘဲနဲ့တိုင်းပြည်ဆိုတာမရှိဘူး။ပြည်သူလူထုဆိုတာတိုင်းပြည်ရဲ့ရေးသောမြစ်။အဲ့တိုင်းပြည်ရေးသောမြစ်ကိုမှခင်ဗျားတို့ကတန်ဖိုးမတောင်းမလေးစားဘူး။ဟိုမရရင်ပပတ်ဆက်ဆက်ဆက်ဆံနေအထက်စီးရဲ့ဆက်ဆံနေဆိုရင်ခင်ဗျားတို့လောက်မိုက်ရိုင်းနေဝန်ထမ်းတွေဆိုရှိသေးလားလို့မေးတော့မယ်။နော်ဒါကြုံလို့ကျွန်တော်ကြုံလို့ပြောတာဖြစ်နေတဲ့သတင်းတွေကျွန်တော်တို့ကြားနေပါတယ်ကိုယ့်ကိုယ်သာဆက်သားလို့ကျွန်တော်စုံစမ်းကြည့်ကြဖို့ဒါပဲရှိတယ်နော်အဲ့တော့တရုတ်ကိစ္စတွေရတရုတ်ငွေတွေအဲ့ဒီအဲ့ဒါပိတ်လိုက်လို့ရပြီခုနပြောတဲ့အဲ့ငွေတွေပိတ်ချလိုက်ပိတ်ချလိုက်ပြီးပေးလိုက်ပါလားမရသားပဲဒါပေမဲ့တရုတ်စုကအဲ့ဒါမျိုးမလုပ်လုပ်ရင်တရုတ်စုကမဟုတ်မလုပ်ဘူးလို့ကျွန်တော်ယုံကြည်တယ်လုပ်မှလည်းမဟုတ်ဘူးပြီးတော့ညီမဘက်ကတထိတ်နေအများကြီးပဲတရုတ်ပြည်မှာပတ်စံနေပိုင်ဆိုင်မှုတွေတိန်းတာနေတာကကြောက်နေသွားတိန်းထားတယ်ပတ်စံနေသွားတိန်းထားတယ်အာခင်ဗျားလည်းပတ်ဆက်တိန်းတာအများကြီးရှိရတယ်အဲ့ဒီပတ်စံနေဘယောက်ကိုတဲ့ဆိုရနေတယ်အဲ့ဒါဒီဘက်ကိုပြန်ထုတ်လေကြားသားပဲဒါဒီဒါပေမဲ့ကျွန်တော်ပြောတာပြောတာခင်ဗျာမမြင်ရပါဘူးဗျာတရုတ်ကကျွန်တော်တို့ဘက်မှာခင်ဗျာလည်းရှင်းရှင်းပြောရတော့လိုသလိုသုံးချမယ်လိုတဲ့နေရာသုံးပြီးလိုသလိုသုံးချပြီးလိုသလိုစားအောင်ကောက်စားမှာဒါတရုတ်ကဗီဇာပဲဒါယူရှင်းတာပြောတာပါအဲ့တော့ထားပါတော့နောက်တစ်ခုကတော့ဒီကိစ္စပြောတော့နောက်ဆုံးတစ်ခုကတော့ဟိုပါပဲအမ်အော်ဆက်သားတော့လောက်ကိုင်းနဲ့နောင်ချိုပါလဲဒီနေ့ဘုံကြီးကျဲတာတွေ့ရတယ်လိုင်ဇာနားမှာလည်းတက်ကလေးနဲ့ဘုံကြီးကျဲတာတွေ့ရပါတယ်ဒါလေးကယူရှင်းပြောတာရိုးရှင်ပဲလေရင်နဲ့ပုံကျဲပါလေတက်ကတော့လုံနိုင်တာတခုပဲရှိတယ်လေရင်နဲ့ပုံကျဲတယ်ကျန်တာကတော့တောက်ကြည့်ုံပဲပေါ့လေလေရင်နဲ့ကျဲတာလည်းဘယ်နာတွေဘလို့ကျဲလို့ဘာတွေဖြစ်ကုန်လဲကျွန်တော်တို့မသိတော့ဘူးညပြောရင်တော့ပြောချင်သေးလေပြောက်လာပြီလေရင်နဲ့ပုံကျဲတာတွေဘာလို့ဆိုပြစ်မှတ်တကယ်ထိသလားမထိသလားဆိုတော့မေးခွန်းအဲ့မေးခွန်းအရေးကြီးတာပဲနော်ပြစ်မှတ်ထိမှာပဲထိရောက်တဲ့ပြစ်ခတ်မှုဖြစ်မှာပေါ့ဗျာပြစ်မှတ်မထိဘဲနဲ့တိုင်းရနေတင်လိုက်တဲ့တိုင်းရတင်လိုက်တဲ့လေချောင်းပြမမညာပေါ့လေမပညာပေါ့တိုင်းရနေပြီးတော့လေတက်မတော်လေရဲ့ဒီစစ်စင်းသွားမဲ့ရာရှိစီကိုပို့ပေးလိုက်တဲ့မပညာက
တတိကြမှန်နေမှာပဲတတိကြဖြစ်မှာတိုင်းရတင်နေမပညာဘာလေးလျှောက်တင်လည်းမသိရင်ဘာလေးပြစ်မှမသိပြီးတော့ဘာလေးဖြစ်ကုန်မှမသိဖြစ်သွားနိုင်တယ်အဲ့မပညာကိုသင်ချာလေးတော့ latest update ထိစစ်ပြီးမှသိသိချာပြစ်မှတ်ကိုညွှန်ပြတာမျိုးဖြစ်စေချင်ပါတယ်เนาะဒါလေးကတခုပြောတော့နောက်တစ်ခုကတော့ဒီနေ့အပိတ်ကတော့ Cardinal Charles Mongbo ကျွန်တော်တို့မြန်မာပြည်ရဲ့ပထမဆုံးသော Cardinal ပေါ့ဗျာ Charles Mongbo ရဲ့အဲစကားလေးပေါ့ဒါလေးနဲ့ပြစ်ချင်ပါတယ်သူကတော့ပြောတာတော့ Cardinal Charles Mongbo ကပြောတာတော့အာမြန်မာနိုင်ငံရဲ့ဒီလက်ရှိအနာဂတ်အခြေအနေပေါ့ဗျာအခြေအနေနဲ့ပတ်သက်ပြီးသူပြောတာသူစိတ်ပူတယ်ဆိုရင်လည်းဆိုတဲ့ကိစ္စလေးတွေပေါ့ဗျာဒါကတော့သူတို့ပြောနေကြစကားအတိုင်းပေါ့မြန်မာနိုင်ငံရဲ့နိုင်ငံရေးကတဲ့ငြိမ်းချမ်းရေးရဖို့လိုအပ်တယ်တဲ့အဲ့လိုမဟုတ်ရင်တွေ့ဆုံငြိမ်းချမ်းရေးရဖို့တည်းတွေ့ဆုံဆွေးနွေးတခုဟာကတာတခုလည်းတော့နီလန်ဖြစ်တယ်ဆိုတော့သူကပြောတယ်အဲ့တော့ဒီ2021နိုင်ငံရေးပြဿနာတွေဖြစ်ပြီးတဲ့နောက်လူငယ်တွေအများပြားဒုက္ခရောက်တယ်တည်ကြည်တယ်ပျက်စီးတယ်ဒုက္ခရောက်တယ်ရွှေပြောင်းလိုသားတွေဖြစ်ကုန်တယ်ပြားပေးခံပြဿနာပေါင်းစုံပေါ့ဗျာပြိပခါပေါင်းများစွာတွေနဲ့ဖြစ်နေတဲ့အတိုင်းဒီဒီလိုအတိုင်းပြည်ရဲ့အနာဂတ်ကဘာလို့ဆက်ဖြစ်မလဲလို့မပြောရင်အရန်ကိုမှန်းဆခက်နေတယ်သို့တော်လည်းတဲ့လက်ရှိဖြစ်နေတဲ့တိုက်ပွဲတွေနှစ်ဖက်စလုံးကရပ်ဖို့လိုအပ်တယ်ပြီးလို့ရှိရင်တော့နှစ်ဖက်စလုံးတပ်ဖို့တိုက်ပွဲရပ်ဖို့လိုအပ်တယ်ပြီးလို့ရှိရင်တော့ငင်းချိုင်းလမ်းကြောင်းပေါ်ကိုတွဲဆုံဆွေးနွေးငင်းချိုင်းရေးဆိုတဲ့ခေါင်းစဉ်အောက်ကနေပဲတွဲဆုံဆွေးနွေးညှိနှိုင်းပြီးတော့ငင်းချိုင်းလမ်းကြောင်းပေါ်တက်ကြတာကပဲတိုက်ပွဲအဖြစ်ဖြစ်မယ်နောက်ဆိုရင်ပြဿနာတွေအလုံးဖြေရှင်းလို့မရဘဲနဲ့ပိုရှုပ်ထွေးကုန်မဲ့သဘောမျိုးကို Cardinal Charles Mongbo ကသူ့ရဲ့ Vatican News နဲ့ interview မှာသူပြောလိုက်တာတွေ့ရတယ်ဆိုတော့ဘာပြောပြောဗျဒီလိုမျိုးဟိုကဘာနဲ့ထိပေါက်တဲ့ Cardinal Charles Mongbo တယောက်ရဲ့ဒါ Christian ပေါ့နော် Christian ပတ်သက်တဲ့ Cardinal Charles Mongbo ရဲ့ဒီလိုစကားလေးတခွန်းကလည်းကျွန်တော်တို့ဟိုတိုက်သူပြည်သားတွေကောင်းတဲ့ကိစ္စပါအဲ့တော့ Christian community အားလုံးကလည်းဒါမျိုးကိုနားလည်စေချင်ပါတယ်ခင်ဗျားတို့ရဲ့ Cardinal Charles Mongbo ကိုယ်တိုင်တော့တွေ့ဆုံဆွေးနွေးညီချင်းရေးလမ်းကြောင်းပေါ်တက်ပါဆိုတာမျိုးပြောနေပြီအဲ့တော့ Christian community အနေနဲ့လည်းတွေ့ဆုံဆွေးနွေးလမ်းကြောင်းပေါ်တက်နိုင်အောင်ကြိုးစားကြဖို့လိုတယ်နောက်တစ်ခါ Buddhism community ပေါ့နော်အဲ့အဖက်ကလည်းဝိုင်းဝန်းပြီးတော့အတန်တွေထွက်ကြဖို့လိုတယ်နောက်ကျန်တဲ့Islam Hindu အစရှိတဲ့ဒီနိုင်ငံထဲမှာအယောင်သွေးဆုံသွားရှိတဲ့ဘာသာရေးခေါင်းဆောင်တွေကလည်းအတန်တူထွက်ပြေးမှုပြီးတော့အားလုံးကိုစီယုံပါစီယုံအောင်စီလုံးအောင်လုပ်ပါစီယုံပါပြီးရင်ညီညာနဲ့ကြောင့်တက်ခိုင်းကြပါမင်းတို့နှုတ်သွင်းခင်ဗျားတို့ကျွန်တော်ဘာသာအသီးတရားအသီးတွေအဆုံးမတွေကမင်းတို့ဘလို့ဖြစ်စေလိမ့်မယ်ဘာဖြစ်စေလိမ့်မယ်ညာဖြစ်စေလိမ့်မယ်ဒုက္ခရောက်စေလိမ့်မယ်ခက်ခဲဖြစ်စေလိမ့်မယ်ဆိုတာမျိုးဘာသာတရားအဆုံးမတွေနဲ့တွဲပြီးတော့တို့ကိုနိုင်ငံရေးမှာနိုင်ငံရေးမှာစီစီလုံးဖြစ်ဖို့စီစီယုံဖြစ်လာဖို့ညီနိုင်တိုင်မင်းရဲ့ဆွေးနွေးတိုင်မင်းရဲ့လမ်းကြောင့်တက်ဖို့ဘာဝန်တိုက်တွန်းကြဖို့လိုအပ်တယ်လို့ကျွန်တော်တို့အကြံပြုချင်ပါတယ်အဲ့တော့ Cardinal Charles Mongbo ရဲ့ဒီစကားကိုလည်းဘာပဲပြောကျွန်တော်တို့အသိမှတ်ပြုပါတယ်ဒါလေးပြောရရင်ဒီနေ့တော့ထလိုက်ပါပဲအားလုံးပဲကိုရင်းသားတွေရှိပါတိုက်ပြီးပေါ်စေနာမထားပါသစ္စာရှိပါကိုယ့်နိုင်ငံသားချင်းချင်းအပြန်အလှန်တတ်ဖြတ်နေကြတာကိုလက်ကုပ်လောက TV ပျော်နေတဲ့လူသက်အကြံပေးအားပေးသမားခင်ဗျားဖြစ်နေသလားဆိုတာကိုပြန်လည်မေးခွန်းထုတ်ရင်းနဲ့ခေါ်လိုက်ပါဟုတ်ကဲ့ပါဒီဗီဒီယိုလေးကိုကျွန်တော်နဲ့အတူလိုက်ကြည့်ပေးတဲ့အတွက်အားလုံးကိုကျွန်တော်အထူးကျေးဇူးတင်ပါတယ်ပြီးရင်ကျွန်တော်ရဲ့ channel လေးကို subscribe ပေးပါလို့ကျွန်တော်နောက်ဆက်ရှင်ပါတယ်ခင်ဗျား